ဆရာမဲမြတ်သူရာရဲ့စัจချခိုင်းအပိုင်း6ရထလုံးကဆိုင်ရှိကိုရောက်တဲ့ခါမှာပေတီတို့ကအိမ်ထဲကထွက်ပြီးချောင်းချတဲ့ခါမှာရံမောင်းဝိခွေလူနှစ်ယောက်ကရထလုံးဘောကဆင်လာပြီးဆိုင်ထဲကိုဝင်လာတာတွေ့ရတယ်။အဲလူနှစ်ယောက်ဆိုင်ထဲကိုရောက်တဲ့ခါမှာမင်းမျိုး၅ယောက်ကတချင်းတင်းမုန်နေခြင်းကိုရတန်နေပေးတဲ့ခါမှာလူနှစ်ယောက်ကချောမောလာပါတဲ့မိမတယောက်ရဲ့ရှိမှရတဲ့တချင်းတွေဇောင်းနေတည်ပြီးအချင်းတွေဖြောင်းနေနဲ့မင်းတို့ကိုဒီမှာထားတာအဖြော်ထားတာမဟုတ်ဘူးရန်သူရဲ့တတင်းကိုတည်ရင်လောကဆရာကြီးရွှေလင်းယုံကမင်းတို့စီကတတင်းကိုမရလို့စိတ်ပူနေတယ်အဲလူရဲ့စကားကြောင့်မောမင်းနေပီတီကအံ့ဩသွားတယ်သမင်းဆိုင်ချင်းမိမများကဘန်ကုန်းဝေဖွဲမှမိန်းကလေးများမဟုတ်ဘဲရွှေလင်းယုံရဲ့အစေပါမိန်းကလေးများဖြစ်နေတယ်ရွှေလင်းယုံရဲ့ဆောင်းဆောင်းမှုကြောင့်ဓမင်းဆိုင်ရှင်မိန်းကလေးများကဘသူမှမနှောင်းယှက်ဝင်ခြင်းဖြစ်မယ်အဲ့ဒီချိန်မှာဆိုင်ထဲမှာရှိတဲ့ဆောင်းသင်းတဲ့မိန်းလေးကပင်နေအင်းကြီးဝယ်လို့ကြည့်တယ်ကျမတို့ဂီတာနှုတ်ပညာကိုဝါသနာပါတာအဖြစ်လားတချင်းစုံနေပြီမဲ့ကိုတော်ဝင်ကိုကြည်အောင်လုပ်တယ်ကျမတို့မျိုးကလူစင်းနှစ်ယောက်ရောက်လာတယ်အဲ့လူနှစ်ယောက်ရဲ့အမှုရောက်ကြည့်ရတာမတင်ခါစရာကောင်းနေသူတို့ဂျင်းမျိုးကိုရောက်လာတာရေရကြတခုရှိပုံမင်းဒါကြောင့်သူတို့နေနေရကုန်ဆုံဆန်းကြည့်တော့မျိုးပြင်ကဇေဒီလေးမှနေရတရားတယ်ရှင်တို့သူတို့နှစ်ယောက်ကိုဆောင်ကြည့်ပါအဲ့ဒီလိုပြောတဲ့ခါမှာမောမင်းနေပြီတီက၎င်းတို့ကြောင့်ပြောနေရကြတဲ့ခါမှာပရင်းမောင်နာကိုတို့ခဲ့ပြီးနာဆွေနေပင်ကြီးအင်းကြီးဝယ်လူကမောင်မီတို့ကစောင်းကြည့်မယ်ပြောဆိုပြီးဆိုင်နေကနေပြန်လဲပြီးထောက်ခါသွားတယ်။မောင်မီကအဲ့လူများကိုချီတယ်။ဒီလူတွေဟာဒူးစရိုက်သမားကြီးရွှေလင်းယုံရဲ့တပည့်တပန်းတွေဖြစ်မယ်။သူတို့နောက်ကချုပ်တို့နောက်ခံပြီးလိုက်မယ်။ပေတီကမောင်မီစကားကိုသဘောတူပြီးရမောင်မီဝယ်လူတို့ရဲ့ရထလုံးရှိရကိုဒိုးကန်ရံချန်တယ်။ခဏကြာမှတော့ရှမောင်းဝဲလူနှစ်ယောက်ကရထလုံးရှိရာပြန်လျောက်လာပြီးရထလုံးကိုစတင်မောင်းနေခိုင်းနေမုံမီတို့ကမှောင်ရေးကြတဲ့နေရာမှာရထလုံးနောက်ကိုပြေးပြီးခုတ်ဆွဲပြီးတတဲ့ရထလုံးမောင်းကလာကအရင်မူးတဲ့ခါမှာမုံမီတို့ခုတ်ဆွဲလာလာခြင်းကိုမသိပါရထလုံးကအတန်ပြေးပြီးမျိုးပြင်းကိုမောင်းထလာခဲ့တယ်အတန်ကြာမောင်းနေပြီးတဲ့ခါမှာရှမောင်းဝဲလူနှစ်ဦးကရထလုံးရခိုင်ပြီးဆင်းနေသူတို့နှစ်ယောက်ကလမ်းနေတံမီကိုခတ်အုပ်ထုံပြီးတော်လန်တိုင်းချောက်သွားတယ်အတန်ကြာသွားလာပြီးတဲ့ခါမှာခက်လန်းလန်းမှာမီးတို့လျောင်များကိုတွေ့ရတယ်မုံမီတို့က၎င်းတို့ရဲ့နောက်မှာခြေလမ်းမကြောက်အောင်ဒိတ်ဆိတ်လိုက်ခဲ့ကြတယ်မီးတို့လျောင်များကဇေဒီဖြစ်လေးစုံမှထွက်နေခြင်းဖြစ်တယ်မုံမီတို့ကချုံမုံများကိုအကာအွယ်ပြုပြီးစီတီရဲ့အနည်းကိုတို့ခဲ့တယ်စီတီပေါ်မှာရံမောင်းဝီဝဲလူ၅ယောက်ရှိတယ်၎င်းတို့အားလုံးတရှိကိုစီခြင်ထားတယ်ပင်းဒီအင်းကြီးဝဲလူတို့ကလူအများကိုလက်ဝယ်ရန်တယ်ဒီနေ့တော့ညာနေနေပြီအားတို့အားလုံးစကမ်းကိုပြကြမယ်အဲ့ဒီလိုပြောပြီးဒေါ်ရီကိုဝယ်သွားတယ်၎င်းတို့ကခိုင်းဆက်ပြီးတဖြည်းဖြည်းတောင်မြင်လေးတစ်ခုပေါ်တက်သွားတယ်အဲ့လူများကညာချေခေးစတော်လေဒေါ်လန်ခီကိုကြွညင်မောရတယ်အတန်ကြာသွားလာပြီးတဲ့ခါမှာပင်းဒီအင်းကြီးနဲ့လူကနောက်မှတဆုံတရာကြားတဲ့ခါမှာလက်ကြည့်တယ်အဲ့ဒီခါမှာမိုးမီကပေတီကိုကမန်ကရန်ခြုံထဲကိုဆွဲချတယ်ပေတီရဲ့တစ်ခိုင်းကြောင့်နေတဲ့ကောပင်းဒီအင်းကြီးဝယ်လူကကြားသွားပုံပဲအဲ့ဒီခါမှာချက်တယောက်ကပါပဲလို့လေလို့မိတဲ့ခါမှာအဲ့လူကမုံမင်းလို့ရှိရာချုံမိုးသေးကိုချီတယ်ကျိုးတို့နောက်ကိုဒေါ်ဒုတန်ကြားလိုက်တယ်လို့ပဲအဲ့ဒီခါမှာရံမောင်းဝဲလူကဒေါ်အောင်နေဖြစ်မှာပါဆရာရဲ့မုံမင်းတို့လည်းတတိကြီးသာသာပြီးအဲ့လူများနောက်မှာလိုက်လာခဲ့ကြတယ်အထက်ကျဒေါ်လာပြီးတဲ့ခါမှာပင်းဒီအင်းကြီးဝဲလူကသူ့ရဲ့တပည့်များကိုလက်ခပြားတယ်အာရုရဲ့နောက်ကတစုံတယောက်နောက်ကလာရလေလို့
ခံစားရတယ်ဒါကြောင့်မင်းတို့တတိယဦးရထားပြီးခိတ်ဆက်ကြပါအဲ့ဒီလိုပြောတဲ့ခါမှာမောမင်းနဲ့ပီတာတို့ကအဲ့လိုများရက်တန့်သွားတဲ့ခါမှာတပည့်သမီးမှမေးပြီးပုံနေတယ်မောမင်းတို့လည်းပုံမတတိထားပြီးရန်သူများနောက်မှလိုက်လာတယ်တနည်းရောက်တဲ့ခါမှာတပည့်မမလူနီယောက်ကိုဆင်လာပြီးမောမင်းနဲ့ပီတာတို့ကတက်ကြရင်ဖြစ်နေရန်သူနှစ်ယောက်ကကြောမှလွတ်ထားတဲ့တချိန်များတော့ပြီးမောမင်းနဲ့ပီတာကိုဝင်ရောက်ပြီးတိုက်ခိုက်တယ်မောမင်းကရန်သူရဲ့ဓားခိုင်လက်ကိုချောက်ခိုင်ပြီးပခုံးပေါ်မှာထမ်းပြီးခိုင်ပေါက်တယ်ပီတီမှလည်းရန်သူနီကိုအတင်းဝင်လောပြီးတထောင်နဲ့တော်တယ်အဲ့ဒီခါမှာရန်သူကအားကနေအော်ပြီးမြေပေါ်မှာလဲကျသွားခဲ့တယ်အဲ့ဒီခါမှာပီတီကရန်သူရဲ့မြေကိုခြေထောက်နဲ့ကန်တယ်ပြီးတဲ့ခါမှာမောမီကရန်သူကိုအပေါ်ကခေါ်စီပြီးနောက်ကျောကိုတတောင်းနဲ့ထောင်းတဲ့ခါမှာရန်သူလဲချသွားခဲ့တယ်ရန်သူနှစ်ယောက်လဲချသွားတဲ့ခါမှာမောမီကရန်သူခေါင်းဆောင်ဟာချုပ်တို့နောက်ကလိုက်လာတာတန်တရားရှိသွားပြီဒါကြောင့်ဒီခေါင်းနှစ်ခေါင်းကိုကင်းမောင်းချပြီးဓာခဲ့တာပဲချုပ်တို့ရှေ့ဆက်ပြီးတတိထားတော်မယ်ဒီခေါင်းတွေရဲ့တက်ကဤပညာကမစိုးဘူးကွာအားတို့တတိထားမယ်မောမင်းနဲ့ပီတီတို့ကတပိပိတောင်တလန်တိုင်းတက်ခဲ့တယ်တောင်ကတပိပိမြင်းတက်သွားတယ်တနည်းရောက်တဲ့ခါမှာမောမီကမတင်ကဖွဲအရေးရောက်ကိုမြင်တွေ့ရတယ်ပီတီတတိထားအဲ့ဒီလိုလမ်းဟောတဲ့ခါမှာချုံမုံတော့မှတရှိခိုင်လူနူးထွက်လာပြီမောမင်းနဲ့ပီတီကိုတိုက်ခိုက်တယ်ကျန်သူများကဓာကြီးကျွမ်းကျင်တော်လေမောမီတို့က၎င်းတို့ထက်ပုံမှုကျွမ်းကျင်တဲ့ခါမှာမရှင်နိုင်တဲ့ခါမှာအရှုံးပေးရတယ်မောမီတို့ကကျန်သူများကိုမိမျောအောင်တက်ခိုက်ပြီးတဲ့ခါမှာတောင်တလန်းကိုတက်ခဲ့တယ်ပြီးတဲ့ခါမှာနောက်ပိုင်းမှာကျန်သူများမတရားပဲတောင်ပေါ်ကိုရောက်ရှိလာခဲ့တယ်တောင်ပေါ်မှာတပည့်ကြီးငယ်များရှိပြီးတောင်ရဲ့တနေရာမှာမေးလင်းအောင်ထွက်နေရထွေးတယ်မောမီတို့ကအဲ့ဒီနေရာကိုချင်းကလာခဲ့တယ်။၎င်းတို့ကကျောင်းပြရည်တစ်ချက်ကိုအခါခွဲပြုပြီးမီးလင်းအောင်ရှိရာကိုချင်းခဲ့တယ်။အဲ့ဒီခါမှာမြင်တွေ့ရတဲ့မြင်ကွင်းကြောင့်နှစ်ယောက်လုံးမျက်လုံးများပြုတ်သွားတယ်။ဘာကြောင့်လဲဆိုတော့ခြေဝင်းနဲ့မိကွက်လက်တခုမှာလူယောက်ကရွှေရောင်တစ်ဖိတ်ဖိတ်တောက်လောင်နေတဲ့ငှက်လောင်အိမ်ကိုကန်ဆောင်ထားတယ်။အဲ့ဒီလောင်အိမ်ထဲမှာကျက်တူတွေတောင်ရှိတယ်မောမီကလေတံတိုးတိုးနဲ့အတော်ထူးဆန်းတဲ့မင်ခွေမင်းချက်သူတွေကိုရွှေလောင်အိမ်နဲ့ထဲထားတယ်။ဒီချက်သူတွေကပါအစွမ်းတတိရှိလို့လေ။ပီတီကခေါင်းငိမ့်နေ။ဟုတ်တယ်ကွာ။ချက်သူတွေရွှေလောင်အိမ်ကိုကင်ထားတဲ့လူကလည်းထူထားတယ်။သူ့ရဲ့စပင်ကဂျောလေတီရှိတယ်။ဒီလူဟာလူစိုးလူမိုက်ကြီးရွှေလင်းအောင်ဆိုတဲ့လူများဖြစ်နေလား။အဲ့ဒီခါမှာအဖြူရောင်ဝတ်ဆောင်တဲ့လူက၎င်းကိုဝိုင်ဆွဲပြီးကြီးရှုနေသူများဘက်လှည့်တယ်။ခမရတို့ရှင်းဆက်လော်မယ်လို့တွေကိုဆရာကြီးဝေထားတဲ့ချက်သူတွေကပြောပြလိမ့်မယ်။ချက်သူတွေပြောတဲ့စကားကိုခမရတို့သိသိချာချာမှတ်ထားပါ။ဆရာကြီးကသိပြီးသိကြတယ်။သူ့ရဲ့တပည့်တွေကတယောက်နဲ့တယောက်တစ္ဆာဖောက်မှာဆိုတဲ့အတွက်လောင်းငယ်သားတွေကိုချက်သူတွေကသစင်ပြောခိုင်းတယ်။ပြီးတဲ့ခါမှာရွှေချက်သူရဲ့ဘက်ကိုလှည့်တယ်ရွှေချက်သူရဲ့ခမရဆရာကြီးရဲ့ခိုင်းစိချက်ကိုညွှန်ကြပေးပါအဲ့ဒီခါမှာချက်သူရဲ့ကပကတိလူတယောက်အတန်းနဲ့မြမပီနန်းကပတ်စံချတာတဲ့တတိတွေရဲ့အိမ်ကိုစုံစမ်းထားမယ်တန်နိုင်ရင်သူတို့အိမ်တွေရဲ့လူဝင်လူထွက်နဲ့ဇီးပွားရေးအခြေအနေတွေအလုံးစိုက်ရင်ပြုစုထားမယ်ဝင်ရောက်တိုက်ခိုက်ခြင်းမပြုပါဘူးသာတမ်းမနေစီကံပဲပစ္စည်းဥစ္စာတွေကိုခွဲဝေပြီးငါရဲ့တပည့်တွေကိုခွဲဝေပြီးမယ်ကျန်တဲ့အစိတ်ပိုင်းတွေကိုတော့အလူဌာနတွေပြူအားမယ်ငါတို့အားလုံးဟာသာသနာပြန်ပေါ်ရေးအတွက်တတတအားလှုပ်ရှားအားမယ်သီလသမားတွေရှိအောင်ကြိုးစားကြအားမယ်လူတွေအားလုံးကိုမေတ္တာထားအားမယ်စိတ်ရင်းသားတွေကိုကုညီထောက်ပံ့အားမယ်တတိတကျွေတွေခေါင်းမုံပြန်အမြဲထောက်တာကိုရစ်ဆိုင်ရမယ်။အဲ့ဒီလိုအမိန့်များကို
ရှိလျားစွာပြောပြတယ်။၎င်းတို့ရဲ့မိများကိုဝိုင်းပွဲပြီးနားထောင်နေလူများကတယုတ်တတဲနဲ့မဆုဆောင်များထုတ်ပြီးမှတ်သားနေရတွေ့တယ်။ချက်သူတွေကရှိလျားတဲ့မိများကိုပြောဆိုရင်နောက်ဆုံးမှာမြန်မာပြည်အနှံ့ပြားမှရှိတဲ့ဆရာကြီးတပည့်တွေအားလုံးနိုဝင်ဘာ19ရက်ဆရာကြီးမင်းနေမှာစုံနေကြမျိုးရဲ့စုံနေကြနေရဂိုးသိန်းတိုင်းမှာတွေ့ဆုံကြမယ်အဲ့ဒီမှာတွေ့ဆုံပြီးစုတောင်းပွဲတွေလုပ်မယ်ဗျိတ်တွေရောမယ်ဇင်းရသားတွေကိုအလူဒါနာတွေလုပ်မယ်အဲ့ဒီဘွယ်မှာဆရာကြီးကိုယ်တိုင်ရောက်လာပြီးကောင်းကြီးအော်ပါပေးလိုက်မယ်အဲ့ဒီလိုပြောတဲ့ခါမှာမိုးမီကပေသေးကိုကြည့်တယ်ဒါဆိုရင်နိုဝင်ဘာ19ရက်နေ့မှာဆရာကြီးရွှေလင်းအောင်ကိုထိတ်တိုက်တွေ့ရမယ်အဲ့ဒီလိုတွေ့တဲ့ချိန်မှာခမည်းရဲ့ဦးလေးရဲ့ဒဲလုံသားကိုလည်းကြားလိုက်မယ်ကျိုးတို့ဒီကနေ့အများဆုံးသွားမယ်နိုဝင်ဘာလ19ရက်နေ့ကိုဒိန်းကြီးကိုအရောက်သွားပြီးစောင့်နေကြမယ်အဲ့ဒီခါမှာပေတီကဟုတ်တယ်ကျိုးတို့သွားရမယ်ဒီကောင်းနေမေးမိခင်ကျောင်းပိုင်နာကခွာကြမယ်ပေးတဲ့ခါမှာတောင်အောက်ကိုပြန်ဆင်လာခဲ့တယ်၎င်းတို့ကတောင်ချေကိုအနေကင်းစွာပြန်လေရောက်ရှိလာခဲ့ကြတယ်မောင်မီတို့ကနိုဝင်ဘာ19ရက်ရောက်ရန်ရန်နေခဲ့တာလိုတော့တဲ့ခါမှာဂိုးတင်ချိုင်းရှိရမျိုးကိုတုတ်တင်ရောက်ရှိရန်အတွက်ထွက်လာခဲ့ကြတယ်ဂိုးတင်ချိုင်းရှိရမျိုးကိုရောက်တဲ့ခါမှာမျိုးတင်နေရာမှာရှိတဲ့ဘုံကြီးကျောင်းမှာဝင်ရောက်ပြီးတက်ခိုတယ်အဲ့ဒီကျောင်းမှာရှိတဲ့ဆရာတော်ကြီးကလွန်စွာသဘောကောင်းဝင်ရပြီးကျောင်းမှာရှင်းအောင်ပစ္စည်းအမြောက်များစုဆောင်ထားတာတွေ့တယ်မောင်မီနေပီတီကရေအောင်ပစ္စည်းများချဖွေဆောင်ခြင်းကိုဝါသနာပါတဲ့ခါမှာကျောင်းထဲမှာရှိတဲ့ရေအောင်ပစ္စည်းများနဲ့ပတ်သက်တဲ့ကျောင်းကိုမကြာခဏမေးမြန်းနေ။အဲဒီခါမှာဆရာတော်ကြီးကရေအောင်ပစ္စည်းများရဲ့နောက်ကျောင်းရဆွေနဲ့ဖော်ထုတ်ခဲ့တဲ့ခိုးနဲ့တက်ကလေးကိုခေါင်းပေါ်စွာရှင်းပြတယ်။မောင်မီကဆရာတော်ကြီးရဲ့ကျောင်းမှာ၃ရက်တာနေထိုင်ပြီးတဲ့ခါမှာဆရာတော်ကြီးရဲ့သီလသမားတွေကိုလေးစားတဲ့ခါမှာဒီမှာပြေးသေးကျုပ်လက်ထဲမှာရှိတဲ့ပကံမင်းကန်ဆောင်ခဲ့တဲ့တန်လျက်တော်ကိုဆရာကြီးစီမှာအကဲ့ရင်မကောင်းဘူးလားအဲ့ဒီခါမှာပြေးသေးကမျက်မှောင်ကျော်ပြီးစဉ်းစားတယ်ဆရာတော်ကြီးဟာရေအောင်ပစ္စည်းနဲ့ပတ်သက်လို့အထူးဝါနာပါတယ်ဆိုတာချုပ်ယုံတယ်ရေအောင်ပစ္စည်းတွေကိုလည်းတံပိုးထားပြီးထိန်းသိမ်းနေရဆိုတာလက်ခံတယ်ဒါပေမဲ့ပကံမင်းရဲ့တန်လျက်တော်ကိုဆရာတော်ကြီးစီမှာလုံချောင်းအောင်ဒိမ့်သိမ့်နိုင်ပါမလားအဲ့တော့ကိုကျောင်းစဉ်းစားနေပြီတဲ့ပကံမင်းရဲ့တန်လျာအလုံးဖိုးတန်နေဆရာတော်ကြီးစီမှာမထိန်သိမ့်နိုင်ဘူးဆိုရင်မတမလူရဲ့လက်ထဲရောက်သွားမှာပဲမုံမီကခေါင်းငိမ့်နေအင်းဟုတ်တယ်ဆရာတော်ကြီးစီမှာပကံမင်းရဲ့တန်လျာတော်ကိုလုံလုံချောင်းချောင်းဒိမ့်သိမ့်နိုင်မှာမဟုတ်ဘူးဒီတန်လျာတော်ဆရာကြီးစီအောင်ရင်ဆရာတော်ကြီးမှာအန်ရည်တွေပက်လက်ဝိုင်းတော်မှာတည်ကြတယ်တော်ပါပြီဗျာတန်လျက်ကိုမအံ့နံတော့ပါဘူးပြီးခဲ့ခါမှာတော့မုံရီတို့ကနိုဝင်ဘာ19ရက်နေ့နေကလာတဲ့ခါမှာဂိုးတင်ဆိုင်ရှိရကိုတော့ရောက်ကြည့်တယ်အဲ့ဒီခါမှာဂိုးတင်ဆိုင်ကတခြားမြို့မြောင်မှာရှိတဲ့တင်ဆိုင်များထက်ဒိုးချောင်းနေရာတွေ့တယ်ဂိုးတင်ဆိုင်ရှိရနေရာအခြားမြို့မြောင်ရှိတဲ့တင်ဆိုင်များထက်ခြေဝန်းတော်တွေ့တယ်။ဂိုးတင်ကြီးရဲ့လယ်မှာလွန်စွာကြီးမားတဲ့ဇရက်ပြက်ကြီးတစ်ဆောင်ရှိတယ်။အဲဒီဇရက်ကြီးမားလည်းတခြားမြို့မြောင်မှာရှိတဲ့ဇရက်များထက်ကြီးမားခြေဝန်းတာတွေ့ရတယ်။ဇရက်ကြီးရဲ့အောက်ဆင်မှာကမ္မထန်းစာများတွေ့ရပြီးအဲဒီကမ္မထန်းစာများအရဇရက်ကြီးကိုအင်္ဂလိပ်မြန်မာတတိယစံပွဲကာလမှာတည်ဆောက်ခဲ့တာတွေ့ရတယ်။မိုးမီတို့ကဇရက်ဝင်းကြီးကိုကြည့်ရှုပြီးတဲ့ခါမှာဖုန်းကြီးကျောင်းကိုပြန်ခဲ့တယ်။အဲဒီညမှာပေတီကချုပ်တို့ဒင်းကြီးကိုတော့တွားကြည့်ပြီးချွေလင်းရောင်တပြည့်တည်းမရောက်သေးတော့သေးကြတယ်။ချုပ်မှာအချက်တစ်ခုရခဲ့တယ်။ချုပ်တို့ဒင်းကြီးနီးပံဝင်ကြမှာပဲသူ့ဘာရလာဖြစ်နေကြရင်မကောင်းဘူးလား။အဲဒီခါမှာမိုးမီကခေါင်းရံနေ။ဟာချုပ်တို့သူ့ဘာရစာမလောက်ချင်ပါဘူးဗျာ။အလောင်းနေမြော်ပါမှာကျောမတတိဘူးဗျအဲ့ဒီလိုပြောတဲ့ခါမှာပေတီက
ဒါဆိုရင်ဒိန်းနိုင်စရာမနေတဲ့တရောင်းသားတွေလောက်ရင်မကောင်းဘူးလား။အဲ့ဒီခါမှာပေသေးကိုကြည့်ပြီးမုံမီကကျောတရောင်းသားတော့မလုပ်ချင်ဘူးဗျာ။သူများစီမှာပတ်စံကိုပတ်ချွေးနဲ့ချက်လောက်ပြီးကျုံမတောင်းချင်ဘူး။ခဏကြာမှမုံမီကခေါင်းငိမ့်နေ။ဟာဟုတ်ပြီကျုံတို့တို့ဘာရစားလဲလုံးစရာမလိုဘူး။တရောင်းသားလဲလုံးစရာမလိုတော့ဘူးဗျာ။ဒင်းတိုင်းပတ်ဝန်ကျင်နေမှာနေတဲ့ဇင်ရသားရဲ့ဆောင်ကြရင်မကောင်းဘူးလား။အဲ့ဒီခါမှာဘေဒီကဟုတ်ပြီ။ဒါဆိုရင်ငါတို့နှစ်ယောက်မရှိဇင်ရသားဟန်ဆောင်ကြမယ်။ဒင်းတိုင်းနီးမှာနေတဲ့မရှိဇင်ရသားတောင်းတူလေသမားတွေပေါ့ကွာ။ဘေဒီခါမှာမုံမင်းနဲ့ဘေဒီကဆရာတော်ကြီးကိုနှုတ်ဆက်ပြီးဒီရက်ကနေချောက်ခေါတော်ကြီးဖြစ်ကြောင်းပြောပြတယ်။ဆရာတော်ကြီးကစိတ်တော်ရကောင်းမပြီ။ပေါ်ရတဲ့ခါမှာဒီရက်ကိုရောက်တဲ့ခါမှာလာရောက်တဲ့ကုန်နိုင်ကြောင်ပြောတယ်။မိုးမီတို့ကဆရာတော်ကြီးရဲ့ကျောင်းကမျိုးပြင်းတင်ချိုင်ကိုထွက်ခဲ့တယ်။တင်ချိုင်ကိုရောက်တဲ့ခါမှာရေကန်ကြီးကိုချိန်ပြီးစိတ်ကူးပေါက်တဲ့ခါမှာငါးများတန်ဗလိုင်းစားသီးတို့ရှာပြီးငါးများတယ်။နောက်တစ်နေ့ရောက်တဲ့ခါမှာတင်ချိုင်ကြီးကိုလော်ဒီကာကြီးတစီထိုးဆိုင်လာပြီးကားပေါ်မှာရမ်းမောင်းမိဝေလူများဇင်းလာကြတယ်။အဲဒီလူများကဆရာကြီးချွေလင်းရောင်ရဲ့တပည့်လူစိုးလူမိုင်များဖြစ်ကြတယ်။အဲလူများကဇရက်ပေါ်တက်ပြီးအမိုင်များလဲတယ်။၎င်းတို့ကဇရက်ပေါ်မှာတန့်ရှည်ပြုလုပ်ပြီးတဲ့ခါမှာဇရက်နောက်ဘက်မှာရှိတဲ့ခြုံနေပိပောင်းများရှင်နေ။အဲလူများကရေခိုင်ကြီးမှာငါးများနေတဲ့မိုးမြင့်နဲ့ပေသေးကိုကြည့်တယ်။ဟေလူတွေခမရတို့ငါးများမနေနဲ့ပတ်စံရချင်ရင်ကျုပ်တို့နဲ့အတူကုလုပ်ပေး။အဲ့ဒီခါမှာမိုးမင်းနဲ့ပေတီကတယောက်မျက်နှာတယောက်ကြည့်တယ်။ပတ်စံရမယ်ဆိုဘာလို့မဆိုလုံမယ်ဗျာ။ပြီးတဲ့ခါမှာအဲ့ဒီလိုပြောတဲ့ခါမှာရွှေလင်းရဲ့တပည့်များကပတ်စံနဲ့မကဘူး။မင်းတို့ကိုအစားတော်လေးကျွေးမယ်။ဇဲကိုလာပြီးငါတို့ခိုင်းတော့ကိုသားလောက်ပါ။မိုးမင်းနဲ့ပေတီကဇင်းရသားများတတန်ရုပ်ပြထားတဲ့ခါမှာ၎င်းတို့ကိုတန်ဟာတယ်များလို့ထင်မြင်ပုံရတယ်။ချွေလေးရတဲ့ပြည်များက၎င်းတို့ကိုဇေယဝင်းကျင်နေမှာရှိတဲ့အမိုင်များကိုလဲခိုင်းနေအမိုင်များလဲပြီးတဲ့ခါမှာ၎င်းတို့နဲ့တို့မျိုးလဲမှာရှိတဲ့ကုံစုံဆိုင်ကြီးကိုဆောင်ပြီးအုံသည်ငပြောသည်များကိုထန်ခိုင်းနေပြီးတဲ့ခါမှာငပြောပွဲအုံပွဲများပြင်ဆင်ရန်ပန်းများဖျောင်းနိုင်များစားသီးတို့ဝယ်ယူတယ်။အဲ့ဒီအချိန်ထိဒင်းတိုင်းကိုဆရာကြီးချွေလေးရောရောက်ရှိလာခြင်းမရှိသေးပါညနေဆောင်တဲ့ခါမှာဒင်းတိုင်းသွင်းကိုအမုံဝင်ထားတဲ့ခြေကားစစီဝင်ရောက်လာတယ်။အဲ့ဒီခြေကားရဲ့ခေါင်းကမ်းမှာဂရီပါခေါ်တော်ခင်ပြီးရေပုံအင်ကြီးချိတ်လုံးကြီးဝတ်ဆင်ထားတဲ့ဆရာကြီးချွေလင်းကိုရောက်လာတယ်။ဆရာကြီးချွေလင်းရောက်တဲ့အတူခြေကားပေါ်မှာသူ့ရဲ့တပည့်များလိုက်ပါလာတာတွေ့ရတယ်။ပေတီကအမိုင်များကိုလဲနေရမှာမုံမီကိုကြည့်တယ်။ချွေလင်းရောက်ဆိုတဲ့အယူကြီးလာပြီဟဲ့ကြည်စားပါအောင်ဂျေကားရဲ့ထိုင်မှာလဲရွှေထင်းနဲ့လက်မူထားတယ်ကားချိန်ခံမှာလဲကော်စော်ခင်ပြီးရေပုံးအင်ဂျင်ကြီးနဲ့မိမ့်မိန်ကြီးထိုင်နေတယ်ဒီလူကြီးကိုကြည်ရတာအယူကြီးနဲ့မတူဘူးပေါ့ဟုတ်ပါဗျာဒီလူကြီးကသူ့ကိုယ်သူဘယင်များအောင်းမိန်နေလားမသိဘူးသူ့တပည့်အားလုံးလဲဘုံကြီးယူနဲ့လှိလူးလိုပါပဲယူပဲယူနိုင်လုံနဲ့ဗျာအဲ့ချိန်မှာရွှေလင်းရောင်ရဲ့တပည့်များကဆရာကြီးကျမ်းပါပါစေဆရာကြီးကျမ်းပါပါစေလို့ဘောကြောင်ကြောင်ရည်ရွယ်တယ်။အဲ့ဒီခါမှာရွှေလင်းရောင်ကတပည့်များကိုလက်ပြန်ပြတယ်။ဆရာကြီးလည်းချမ်းသာမယ်။ကဘာကြီးလည်းချမ်းသာမယ်။အချမ်းသာသောလူတွေထဲမှာငါးတပည့်တွေထိတ်ဆုံးကပါလိမ့်မယ်။အဲ့ဒီလိုအော်ရတဲ့ခါမှာသူ့ရဲ့တပည့်များကလက်သေးလက်မောင်းတန်းနေဘေးဒေဆုနဲ့ပြေးပါစေလို့အော်ရကြတယ်ဘေးတဲ့ခါမှာဆရာကြီးရွှေလင်းရောင်ကဇရက်ပေါ်တက်ပြီးကော့စောခင်းတဲ့နေရာမှာတက်တိုင်းနေအဲ့ဒီခါမှာဆရာကြီးရဲ့တပည့်များကအနေမဝိုင်းပြီးခြေစုံးလက်နဲ့ပြူကြတယ်အဲ့ဒီချိန်ကစားပြီးရွှေလင်းရောင်ကတပည့်များကိုဘောကြောင်ကြောင်တရားများစတင်ဟောတယ်၎င်းတို့ရဲ့တရားများမှာသူကစိရင်သားများရဲ့ကေတီရှင်ဖြစ်ကြောင်းမကြမီကဘာစစ်ကြီးဖြစ်ပြီးကဘာကြီးတစ်ခုလုံးပြည့်စည်တော်မဲ့အတနေမိတ်များမြေတွေ့ရာကြောင်း
အဲ့ဒီလိုကမ္ဘာစစ်ကြီးဖြစ်သောသူ့ရဲ့တပည့်များကစစ်ရဲ့အနိဋာအယုံများမမြင်တွေ့ရပဲအေးချမ်းသာရစွာနေထိုင်ရမှာဖြစ်ကြောင်းသူ့ရဲ့အစွမ်းတတိမပါပဲအင်္ဂလိပ်နေချက်ကိုမတော်လန့်နိုင်ကြောင်းတစ်ချိန်ကြာရင်မိမိကိုယ်တိုင်ဦးဆောင်ပြီးနေချက်အင်္ဂလိပ်ကိုမြန်မာပြည်မှာမောင်းထုတ်မိဖြစ်ကြောင်းစသည်ဖြင့်မယုံနိုင်ပွဲစကားများကိုပြောတယ်ဒါအပြင်မိမိရဲ့တပည့်များကိုအထက်ပုဂ္ဂိုလ်များကအစဉ်အမြဲကူညီဆောင်ရှောက်နေကြောင်းဘေးရန်အန္တရာယ်အခက်ခဲကိုမှကြောက်စရာမလိုကြောင်းပြောတယ်ဘေးတဲ့ခါမှာချွေလေးရုံရဲ့ဘောကြောင်ကြောင်တပည့်တို့ကဒင်းကြိုင်မှပြုလုပ်မဲ့အစီအစဉ်များအပေါင်းအာရင်တန်ပြောပြတယ်ဆရာကြီးချွေလေးရုံကယနေ့မှဝိဇာများကိုမိမိကိုယ်တိုင်ပူဇော်ပြီးချေဆက်ရမယ်လုပ်ငန်းစဉ်များမေးမြန်းမိဖြစ်ကြောင်ပြောတယ်မုံမီနေပြည်ကလကောင်တို့ရဲ့ဦးကြောင်ကြောင်အပြုမြင်များအောင်ချပြီးเจเจซึกโกทิ้งหยุดท่าได้ญาณนี่โหยောက်ได้คามาชวยเลี้ยงเยตะบีมาก็เสียยะปอมมาอ่องเปยงะเปียวปวยมาออกเปินได้บี้ได้คามาชวยเลี้ยงก็อะนิยองกะดีบาวะส่งจีโกวะเซนไปอะทับปกโกมาเปเปยได้บี้ได้คามาเมล้องโกไม่ไปต่งเย็นมูปิ้วลบไปอะทับปกโกมาเยอะเม้งโกนากันได้ไอ้เฉิงมาหมอมีเนี่ยเปดีโดก็เสียยะหน่อใบมาကျိုးရလေထိုင်ပြီး၎င်းတို့ရဲ့စိတ်ခိုင်းချက်များစောင့်မျှော်နေတယ်။ခဏကြာမှချွေလင်းရုံကအိတ်ဆက်တော်မဖြစ်ကြောင်းပြောတဲ့ခါမှာ၎င်းရဲ့တပည့်များကဇေယျဘော်မှာမှုရနဲ့ခြေထောက်များပြင်ဆင်ပေးတယ်။ဆရာကြီးချွေလင်းရုံတခေါက်ခေါက်အိတ်ပြောသွားတဲ့ခါမှာသူ့ရဲ့တပည့်လူစိုးလူမိုက်များလည်းအိတ်ဆက်တယ်။အဲဒီခါမှာမိုးဝင်လို့လည်းအိတ်ဆက်တယ်။၎င်းတို့ကနနက်အာရုံတစ်ချိန်အေးရတာပဲလူစိုးလူမိုက်များနဲ့အတူထမင်းဟင်းများချက်ပြုတ်တယ်ဟင်းများမှာချက်တာဟင်းဝတ်တာဟင်းနောက်ပြီးတော့ချက်မောင်ဟင်းစသည်ဖြင့်ဆောင်းလင်းတယ်အေးဟင်းများကိုချွေလျောရဲ့တပည့်များသာမကဆင်းရဲသားပြည်သူများကိုအလူတန်းပြုတ်မှာဖြစ်တယ်မနံမိုလင်းပြီးချွေလင်းရောအေးရမှာတို့တဲ့ခါမှာသူ့ရဲ့တပည့်များကချွေလင်းရောကိုဇွမ်းတော့ကတ်လို့ကတ်တယ်ပြီးတဲ့ခါမှာရွှေလင်းအောင်ကအနေအောင်ဂရီပါဝတ်စုံကြီးဝတ်ဆင်ပြီးအောင်ပွဲငပြောပွဲလေးရရှိမှရပ်ပြီးအထက်ပုဂ္ဂိုလ်များရဲ့အမိန်ကိုနာခံတယ်ပြီးတဲ့ခါမှာရွှေလင်းအောင်ကအောင်မီအောင်မီအောင်မီလို့အော်ရတယ်ရွှေလင်းအောင်ရဲ့တပည့်များကလည်းအုတ်ချောင်းချောင်းနဲ့လိုင်းလံအော်ရကြတယ်ပြီးတဲ့ခါမှာတမင်းမျိုးကိုစုညံစွာအော်ရပြီးစားတော့တယ်အဲ့ဒီချိန်မှာတဲ့ညာတွင်ကိုဆင်းရဲသာကလေးလူကြီးများရောက်ရှိလာကြတယ်ချွေလင်းရုံရဲ့တပည့်များက၎င်းတို့စားတော့ပြီးတဲ့ခါမှာအဲ့လူများကိုခေါ်ပြီးဂျုံွေတယ်ချွေလင်းရုံရဲ့တပည့်များကအလူပြုတ်လို့သည်ဆိုတော့လေဖော်ဖွဲရရာပြင်ဆင်ဂျုံွေခြင်းပေါ့ပဲ၎င်းတို့ရဲ့အချမ်းများကိုဂျုံွေခြင်းဖြစ်တယ်အဲ့ချိန်မှာဘုံမင်းနေပြည်ကဇေယျနောက်မှထိုင်ပြီးချွေလင်းရုံကိုအပိုင်ခံရန်နီလန်ကိုကြစီတယ်အဲ့ဒီခါမှာမိုးမီကရွှေလင်းရုံရဲ့တပည့်တွေအောက်မှာအလုံးလုံးနေတော့ကျုပ်တို့ရွှေလင်းရုံကြီးကိုအပိုင်ကန်နိုင်ရင်ကောင်းပဲရွှေလင်းရုံကြီးကိုဓားသာကန်လို့ပဲခမရဦးလေးဦးအောင်မောင်ဘယ်မှာရှိလဲဆိုတာမရမယ်အဲ့ဒီလိုပြောတဲ့ခါမှာပေတီကဇရက်ပေါ်ကိုကြည့်တဲ့ခါမှာရွှေလင်းရုံကဂတိပါဝဲရုံကြီးကိုဝယ်ပြီးအောင်ပွဲငပြောပွဲတွေရှင်မှာတရားထိုင်နေရှိတယ်။မိုးမီကရွှေလင်းရုံရဲ့အမှုရာကိုကြည့်တယ်။ဒီကောင်ကြီးအောင်ပွဲငပြောပွဲလေးချိန်မှာတရားထိုင်နေရမဟုတ်ဘူးဗျ။မနှစောစောထားလို့အိတ်ချင်မှုသူဖြစ်ပြီးအိမ်နေတာ။ကျုပ်တို့ဒီခွင့်ရေးကိုရယူပြီးဒီကောင်ကြီးကိုတစားခံလောက်အောင်မင်းအဲ့ဒီခါမှာပေတီလေးမိုးမီရဲ့ဂျန်စီကိုတဘောက်ထုတ်ပြီးဇေယျနီးကိုတုတ်ခတ်တယ်။ပြီးတဲ့ခါမှာတရားထိုင်နေတဲ့ချွေလင်းရုံရဲ့ကိုတို့ကပ်ပြီးဘဲညာဝိုင်းရံပြီးတရှိနယ်လန်းနဲ့ဘိုင်းကုန်ရံချန်နေပေသေးတဲ့မုံမေကချွေလင်းရုံရဲ့လေကုပ်ပေါ်မှာဓားကိုစီုံမိုးတယ်လူရုံမကြီးမလုံနဲ့အဲ့ဒီခါမှာတရားထိုင်နေတဲ့ချွေလင်းရုံကြီးကမိုးမင်းနေပြီဒီကိုမျက်လုံးပွင့်ပြီးကြည့်ပြီးထိုင်လန်းနေဇရက်အောင်မှာအလူပြုတ်နေတဲ့ချွေလင်းရုံရဲ့တပည့်များလည်းလွန်စွာထိုင်လန်းသွားကြတယ်အဲ့ဒီခါမှာရွှေလင်းရုံကဘုံမင်းနေပြည်ကို
အထိတ်တလန့်ချီတယ်။ဟဲဟဲမင်းတို့ဘာလုပ်ကြတာလဲ။အဲ့ဒီခါမှာပေတီကဖျားလို့လို့တရားလို့လို့နဲ့သူတို့ကောင်းဆောင်နေတဲ့လူရောမကြီးကျူလေဦးအောင်ပေါ့ပဲမလဲ။အထိလုံးမဲတဲ့ခါမှာရွှေလင်းရောင်ကမိုးမင်းနဲ့ပေတီကိုကြည့်တယ်။ဟဲအောင်မောင်ဟာမင်းတို့ဦးလေလား။ဟုတ်တယ်ကျောက်ဟာစေးစရာကြီးဦးလိုပါရတာရင်ပဲခမရတို့ကျုပ်ဝင်မယ်ဖတ်သွားတဲ့ကျုပ်ဦးလေးအောင်မောင်ပဲမလဲအဲ့ဒီခါမှာဇေယအောင်မောင်အလူလုံးနေတဲ့ချွေလင်းရောင်ရဲ့တပည့်များကလက်နဲ့ကိုစီနဲ့ဇေယနီးကိုဒုက္ခလာကြတယ်ဟဲ့လူတွေရလိုက်စမ်းခမရတို့ရှေ့ဆက်တို့ရင်ဒီလူတို့မှကြီးလေပင်အပြတ်ပဲအဲ့ဒီခါမှာချွေလင်းရောင်ရဲ့တပည့်များကရှေ့တူဟာတို့နောက်ဆုံးဟာတို့ဖြစ်ကုန်တယ်အဲ့ဒီချိန်မှာရွှေလင်းရောင်ရဲ့တပည့်တော်ကလမ်းနဲ့ကိုစီနဲ့ဇေယဘော်ကိုလှိမ့်မြန်စွာခုန်တက်လာကြတယ်။မိုးမီကအဲ့ဒီမြင်ကွင်းကိုမြင်တဲ့ခါမှာဇေယဘော်ကိုချော်တက်နေတဲ့ရန်သူကိုခြေနဲ့ဆောက်ခံနေ။အဲ့ဒီခါမှာရန်သူကအားကနေအော်ပြီးဇေယအောက်ကိုဒလင်းကောက်ကွေပြုတ်ချသွားတယ်။ခြေနဲ့ရန်သူတို့လည်းဇေယဘော်ရော်လာပြီးပေသီးကိုဓာတ်နဲ့ခေါ်တယ်။မိုးမီကရန်သူရဲ့ဓာတ်ကိုမိမိရဲ့ဓာတ်နဲ့ပြန်လည်ခုခံတဲ့ခါမှာအဲ့လူကလက်မောင်းမှာဓာတ်ဆိုင်ခံရပြီးဇေယအောက်ကိုပြုတ်ချသွားတယ်။မိုးမီကရန်သူရဲ့ခြေနှစ်ချောင်းကိုင်ပြီးအောက်ကိုထွန်တဲ့ခါမှာအဲ့လူမှလည်းဇေယအောက်ကိုပြုတ်ချသွားတယ်။အဲ့ချိန်မှာလှန့်ရှည်ခိုင်းတဲ့ရန်သူတို့ကဇေယဘော်ရောက်လာပြီးပေသီးကိုဝင်ရောက်တိုက်ခိုက်ရန်ကြိုးစားတယ်။မိုးမီကပေသီးကိုအကာအကွယ်ပြုပြီးရန်သူကိုတချိန်နဲ့ပြန်လည်ပြီးတိုက်ခိုက်တယ်။ရန်သူကမိုးမီရဲ့တိုက်ခိုက်မှုကိုမခံနိုင်ပဲတဖြည်းဖြည်းနောက်ကိုဆုံးသွားတယ်။ပေတီကလူလုံးမကြီးလည်းပဲမှာဓာတ်တင်ထားတဲ့ခါမှာပေတီကဓာတ်အောင်မြောက်ပြီးရွှေလင်းရောင်ရဲ့တပည့်များဘက်ကိုလည်တယ်။ဟဲ့လူတွေရလိုက်စမ်းရွှေလင်းရောင်ကြီးလည်းပဲပြက်ချင်လို့လားဟောဒီမကြီးအတိလိုပြောပြီးရွှေလင်းရောင်ကြီးလည်းပဲကိုခုတ်ပြက်ရန်ပြင်တယ်ရွှေလင်းရောင်ကြီးကအထိတ်တလန့်ဖြစ်သွားတယ်။အမလေးမလို့ပါနေမောင်ရေရေ။အဲ့ဒီလိုတောင်းမနေခါမှာ၎င်းတို့ရဲ့တပည့်တွေဘက်ကိုလဲတယ်။ဟဲ့ကောင်တွေတိောက်မှမလာချနဲ့။ငါရဲ့လေပင်ပြတ်သွားလိမ့်မယ်။ငါဟာချန်သူကိုလေစင်းပေးနေရမှာမဟုတ်ကွာ။အထက်ပုဂ္ဂိုလ်ကြီးတွေရဲ့အမေရငိမ့်သက်ပြီးသိခံနေရပဲ။အဲ့ဒီလိုပြောတဲ့ခါမှာမုံမင်းနေပေတီကရွှေလင်းရောင်ရဲ့အုတ်ချောင်းချောင်းအပြုတ်မှုချောင်းကြီးမော်တယ်။ဘာအထက်ပုဂ္ဂိုလ်ကြီးတွေကသိခင်ရမယ်ဟုတ်လားတော်တော်သဘောထားကြည့်တဲ့အထက်ပုဂ္ဂိုလ်တွေပါလားအင်ပေါ်လေးမြေသားရှင်ကြီးဆိုတော့သဘောထားကြီးနိုင်ရမှာပဲခမဟာအင်္ဂလိပ်ဆိုရအောင်တော်လန်နဲ့မျိုးချစ်ပုဂ္ဂိုလ်ကြီးလိုလိုဘိုးတော်ကြီးလိုလိုနဲ့မကောင်းမှုသူဆိုင်မျိုးစုံကိုကျူးလွန်နေတဲ့လူရောမှကြီးပဲခမလိုလိုမျိုးကိုအသိမတတ်ပဲပလိလက်ကိုအတားပဲခေါင်းနေအဲ့ဒီလိုပြောတဲ့ခါမှာရွှေလင်းရောင်ကြီးကထိတ်လာသွားတယ်ဒီမှာမောင်ရင်ချုပ်ပြောလာနားတော့ပါအောင်မောင်ရင်ဦးလေးကိုမောင်ရင်အဖေဦးလိုပါအောင်မေလို့ချုပ်တို့စကံမှာပဲသူ့ကိုရပောင်းများစွာချုံတော်တာခဲ့တယ်မောင်ရင်ဦးလေးချုပ်တို့စီမနေတိုင်းစင်အေးချမ်းသာစွာနေတိုင်းဖို့ချုပ်တို့ကြိုးစားခဲ့တယ်ချုပ်တို့ဟာမောင်ရင်ဦးလေးကိုစေးစရာချေဦးလိုပါလို့ထင်ခဲ့တယ်အဲ့လိုပြောတဲ့ခါမှာပေတီကနေပါဦးခမရတို့ကကျုပ်ဖေကိုဘာလို့ဖန်တာလဲကျုပ်ဖေနဲ့ခမရတို့ဘာရန်ရွရန်စားရှိလို့လဲစိတ်မဆိုးပါနဲ့မောင်ရဲ့မောင်ရဲ့အဖေဈေးစရာကြီးဦးလိုပါနဲ့ကျုပ်တို့ဟာရန်ရွရန်စားမရှိပါဘူးဒါပေမဲ့ကျုပ်တို့ဖွဲ့နဲ့ဘန်ကောက်ဖွဲ့အဖွဲ့ကမင်းကလေးယူနေတော့ရန်ရွရန်စားရှိတယ်အဲ့ဒီမိမာတွေဟာမောင်ရဲ့အဖေကိုသိပြီးလက်ရဖန်စီချင်ကြတယ်ဒါကြောင့်ကျုပ်တို့ကသူတို့ရဲ့လောကဖြက်စည်းခြင်းတွေအတွက်မောင်ရဲ့ဖေကိုကြားကနေဝင်ရောက်ပြီးထိမ့်သိမ့်တဲ့သဘောပဲအဲ့ဒီလိုပြောတဲ့ခါမှာမိုးမီကတစုံတရာသဘောပေါက်တယ်ဟေ့လူကြီးခမရပါမမိုးသားတွေမပြောနဲ့ခမရတို့ရဲ့ရုံးမတွေရွေချက်ကိုကြုံတည်တယ်ခမရတို့ဟာဈေးစရာကြီးကိုပန်ပြီးတစ်စက္ကန့်လုံးမလို့မဟုတ်ဘူးလားခမရတို့လူချင်းတဲ့ပတ်စံရရင်ဈေးစရာကြီးကိုဘန်ကုန်းဝင်လက်ထဲအမှမဟုတ်လားခမရတို့ဟာ
လူသက်တများတိုက်နေတဲ့လူရောမာတွေပဲပြီးတော့ဘိုးတော်လူလူသူတော်စင်သူတော်မြတ်လူလူနဲ့အုံပွဲငပြောပွဲတွေရှိကြပြီးဝိဇ္ဇာတွေကိုတိုက်တဲ့တဲ့ဘာဝိဇ္ဇာလဲခမားတို့ဟာလူတွေကိုလိန်နေတယ်ကိုကိုကိုလည်းလိန်နေကြတယ်ခမားလူလူမျိုးဟာဟင်းမော်နာမှာတရားအားထုတ်ရမလို့ဘူးခမားတရားတော့အားထုတ်ရမှာကအင်းစိန်ထောင်ပါပဲအဲ့ဒီလူပြတဲ့ခါမှာဆရာကြီးရွှေလင်းရောင်ကမျက်စိမျက်နှာပြသွားတယ်မိတ်ဆွေတို့ပြောတာမှန်တယ်ဒီလူကြီးဟာအင်းစိန်ထောင်ထဲမှာပဲသွားနေတင်တယ်အတန်ကြားတဲ့ခါမှာခေါင်းပိုင်ဆက်တဲ့လူတယောက်ကအိမ်နေရရဇယက်စီကိုခြောက်လာတယ်အဲ့လူကရဲဝင်ပြီးယောက်ျားပိသားတဲ့မူရနဲ့ရွှေလင်းရောင်ရဲ့တပည့်မကမသားစည်းဝန်းတော့ပဲလမ်းအုပ်ပဲပြေးတယ်အဲ့လူကဇယက်ပေါ်ရောက်တဲ့ခါမှာကိုအင်ဂျီထဲမှာခြောက်လုံးမှုတနက်ကိုထုတ်ပြီးရွှေလင်းရောင်ရဲ့ဦးကောင်းအောင်ချိန်နေပြီးတဲ့ခါမှာမိုးမင်းနဲ့ပေသေးရဲ့ဘက်ကိုလဲတယ်ချုပ်ကအင်းစိန်စီရန်ဒီကဇာပလင်းမောင်လို့ခေါ်ပါတယ်ရွှေလင်းရောင်ဆိုတဲ့ဘာသာရေးမိခံလူရုံးမကြီးကိုဒဲလောသာမရသေးလို့ကျိုးရှိရှိနဲ့လာထားတာအခုတော့ဒီလူကြီးကိုဖန်စီဖို့တက်တယ်ခိုင်ခိုင်မာမာရပြီအဲ့ဒီလိုပြောပြီးချောင်းလုံးမှုတနက်ကိုဇေယခေါမို့ကိုဒိုင်းငင်းနေပြတဲ့ခါမှာရွှေလင်းရောင်တွေများကအထိတ်တလန့်ဖြစ်ကုန်နေ၎င်းတို့ကဆရာကြီးအချိန်နေမလားတဲ့ခါမှာအဲ့ဒီနေရာမှာထွက်ပြေးရင်ဖြစ်နေအဲ့ဒီခါမှာအောက်ကများရဲ့နောက်မှာပလိဖွဲ့များရောက်ရှိလာကြပြီးရွှေလင်းရောင်ရဲ့တပည့်မျိုးကိုဖမ်းဆီးတယ်ဇာပလင်းမောင်ကမုံမြင့်နဲ့ပေသေးကိုကြည့်တယ်ခမားတို့နေရောင်ရဲ့သူလာတဲ့ဒီကိုချီးကျူးပါလေဗျခမားတို့ရဲ့ဦးလေးဦးအောင်မောင်ထွက်လေစိတ်မပွားနဲ့ကျုပ်ကိုယ်တိုင်လုံခဲ့တဲ့ရဲ့အနေငယ်ကခေတင်ပြီးပြန်လွတ်လိုက်ပါပြီရွှေလင်းရောင်တို့ဖွဲ့ဟာစေးစရာကြီးဦးလိုပါကိုဖန်စီပြီးဘန်းကိုဝဲဖွဲ့ကိုရောင်းစားမလို့ပဲအဲ့ဒီလိုပြောတဲ့ခါမှာပေဒီကသူ့ရဲ့ဦးလေးဖြစ်သူရန်သူလမ်းမလုံးမြတောင်တည်းခါမှာစိတ်လက်ပေါ်ပါသွားတယ်ပြီးတဲ့ခါမှာစားလဲမြောင်းနဲ့ပလိကနာကခြေခံပြောက်ကိုလော်ရီကားချင်းနဲ့တင်ပြီးထွက်ခွာရင်ပြင်းနေမိုးမင်းနေပြည်ကဒင်းဆိုင်ကိုဝါကိုပင်ပလိမြောင်းကိုလိုက်လံပို့ဆောင်ပေးတယ်အဲ့ဒီခါမှာစားပလိမြောင်းကခမားတို့အတွက်အလွန်ရည်ကြီးတဲ့တည်တင်းတစ်ခုကိုပြောခဲ့ပါအောင်မေးဘန်းကုန်းဝင်ဖွယ်ဟာရှမ်းပြည်နယ်ဝေါ်ဝေါ်မြို့စုံကလှိုင်ကူကြီးထဲမှာရှိနေကြပါတယ်ဒီချိန်ဟာဘန်းကုန်းဝင်ဖွယ်ရဲ့အလွန်ကြီးတဲ့ချိန်ကိုရောက်နေတယ်။ဘန်ကုန်းဝင်ဖွယ်ရဲ့ခေါင်းဆောင်ဆန္ဒတေဝီနဲ့ကြောင်ဟာလွန်ခဲ့တဲ့သုံးနှစ်လောက်ကဆုံတွေ့ဖို့တယ်။အဲ့တော့ကသူ့နဲ့လောင်စာပြုတဲ့နေရာမှာကျုပ်ရုံးနေသွားခဲ့တယ်။သူ့ကိုရုံးနေခဲ့တဲ့အတွက်သုံးနှစ်အတွင်းသူ့နဲ့ပတ်သက်တဲ့ကိစ္စမှာဝယ်မပါရဘူးလို့ကတိပြုခဲ့ရတယ်။ဒါကြောင့်ခမားတို့ကိစ္စမှာဝယ်မပါနိုင်တာကျုပ်စိတ်မကောင်းပါဘူး။ဘန်ကောဝင်ကိုင်ကနေချဲကိုတော်လန်တာကလွယ်လို့မခုံးတဲ့လူကိုမလုပ်ပါဘူးဒိုင်းမီကိုချစ်တဲ့လူတွေပါဒါပေမဲ့တခါတည်းရတော့သူတို့ရဲ့လောရတရားအိုးရီပေါင်နဲ့လုတ်ကင်းသွားတာရှိတယ်သိမဆိုပါဘူးဆိုရင်တော့ချုပ်တို့မျက်စိမိထားလို့ရပါတယ်ခမရတို့လိုက်ရှာနေတဲ့မီးပြုံးမဲ့စီတဲ့ဆန္ဒသေးဝီဆိုတဲ့မိမဟာဘန်ကောဝင်ဖွဲ့ခေါင်းဆောင်ဆန္ဒသေးဝီအစင်မဟုတ်ဘူးဗျဆန္ဒတေဝီရဲ့ညာလယ်ရောက်တပြည့်ကန္ဓမာဆိုတဲ့မိန်းမတွေဖြစ်တယ်။ဆန္ဒတေဝီရဲ့ဂျမ်းမာရဲ့ချင်းတရားအခုချိန်မှာအလွန်ဆိုးဝါးနေရလို့သိရပါတယ်။ဆန္ဒတေဝီနဲ့တွေ့ရင်ကျုပ်ကတည်တယ်မေးလို့ပြောလိုက်ပါ။အဲ့ဒီလိုပြောတဲ့ခါမှာရွှေလင်းရောင်တို့လူစိုးဝဲကိုဖမ်းသွားတဲ့လော်လီကာကြီးကအဲ့ဒီနေရာကထွက်ခွာသွားတယ်။ပလိဖွဲ့ရဲ့လော်လီကာကြီးထွက်သွားတဲ့ခါမှာပီတီကစားပလိမြောင်ဆိုတဲ့ဆောင်တော်ဟာအကုန်သိနေရပဲချုပ်တို့လောရတဲ့အားလုံးသူသိနေတယ်ဒါကြောင့်လေသူဟာနိုင်ငံကျော်ဆုံတော်တယောက်ဖြစ်နေရပါဗျာဟုတ်ပါဗျာချုပ်တို့မိဘမျက်စီလာတဲ့ဆန္ဒတေဝီဆိုတဲ့မိမကိုရှာနေရလဲသူသိတယ်မိဘမျက်စီရဲ့မိမဟာဆန္ဒတေဝီအစင်မောက်ဘူးတဲ့ဘန်ကုတ်ဝင်ခိုင်ရဲ့ကောင်းဆောင်ဆန္ဒတေဝီဟာကျောင်းဝင်တာတခုကိုအပြင်းထန်ခံစားနေရလို့ပြောတယ်။မီးဦးမြင့်စီတဲ့မိမဟာ
ချုံမိတ်ဆွေလူဝါစာအဖိုးကြီးတော်စီကဂျမင်းသူသာယော်လေးကိုငားရင်သွားတာဆန္ဒတွေနဲ့ပတ်သက်လိမ့်မယ်ဂျမင်းသူသာယော်လေးရဲ့ဆွမ်းကိုအတုံးချပြီးဆန္ဒတွေကိုစိတ်ကူးသားတဲ့နေရာမှာအတုံးချလိုက်မယ်တဲ့နေဘာဖြစ်ဖြစ်ဇာပလင်းမယောင်ဆိုတဲ့သို့တော့ကိုချုပ်တော့ဂျေဇုတရားမယ်သူ့ရဲ့တနေကြောက်တာဆန္ဒတွေရဲ့နေရာကိုသိရတာပဲပြီးတဲ့ခါမှာမောမီတို့ကရမ်းမိနေဝေါ်ဝေါ်မျိုးလေးကိုခိန်ဆက်ခဲ့ကြတယ်ဝေါ်ဝေါ်မျိုးကိုရောက်တဲ့ခါမှာညာအိမ်မောင်ကြီးတန်းစာဖြုတ်နေတဲ့ခါမှာမျိုးလေးမှရှိတဲ့ခေါင်းဆဲဆိုင်လေးမှဝင်ရောက်စားတော့ပြီးအဲ့ဆာလေးမှအိဆက်ခွင်တောင်းနေခေါင်းဆဲဆိုင်ချင်းလင်မယောင်ကတဘောခေါင်းတဲ့ခါမှာမောမီတို့ကခေါင်းဆဲဆိုင်မှအိဆက်ရန်နေရာများပြုလုပ်ပေးတယ်မောမီကဝေါ်ဝေါ်မျိုးစုံမှရှိတဲ့စိုင်းကူကြီးရဲ့ကြောင့်ကိုမိမြန်တယ်အဲ့ဒီခါမှာဆိုင်ရှင်ယောက်ျားကအဲ့ဒီလိုင်ကူကြီးဟာဝေါ်ဝင်မျိုးနဲ့အတော်လန်နဲ့ဒေါသမှရှိတယ်ဟိုးရင်တော့ကတော့ဒီလိုင်ကူကြီးပါလူစိုးသမားတွေခိုအောင်နေလို့တတဲ့ကြီးတယ်နောက်တော့လေလူစိုးသမားတွေမရှိတော့ပါဘူးဒေါလိုင်မိုးဆိုတဲ့ဟာအဲ့ဒီလိုင်ကူထဲမှာအနာယူလေးရှိတယ်ဒေါလိုင်မိုးဆိုတဲ့နဲ့စကမ်းကြားတဲ့အရာကြီးပဲခမားတို့မြောက်ကအဲ့ဒီလိုင်ကူကြောင့်ကိုဘာဖြစ်လို့မရလဲအဲ့ဒီခါမှာမောမီကလှိုင်ကိုကြီးကြောင့်ကိုတခြားသောမုံစုံများထံမှဂျာဝုန်းနာဝရှိခါမှာမေးမြန်းချက်ဖြစ်ကြောင်းပြောဆိုတယ်အဲ့ဒီခါမှာဆိုင်ရှင်ယောက်ျားကဟုတ်တယ်ဒီလှိုင်ကိုကြီးရဲ့တတကတော့ရှင်းနေပုံများစွာကလေးကပဲဒီလှိုင်ကိုကြီးထဲမှာလင်းတို့တွေများကြီးခိုးအောင်နေတယ်ဒါပေမဲ့ထူးဆန်းတာတခုကလွန်ခဲ့တဲ့တလဝင်းကျင်လောက်ကလင်းတို့တွေဟာတို့တို့ဝေါ်ဝေါ်မြေကိုရောက်လာကြတယ်သူတို့အားလုံးလှိုင်ကူကြီးတဲ့ကိုမပြန်ကြတော့ဘူးဒါကြောင့်ချို့တို့မျိုးမှာအခုဆိုရင်လင်းတို့တွေအရန်ပေါ်တာပဲနောက်တနေ့ကိုရောက်တဲ့ခါမှာဆိုင်ရှင်လင်မြောင်းတော်ဆက်ပြီးလှိုင်ကူကြီးရှိရောက်ကိုခေစက်ခဲ့တယ်မုံမီတို့ကဝေါ်ဝေါ်မြေကိုကျော်လွန်ပြီးတော်လန်တိုင်းခေစက်ခဲ့တယ်လမ်းမှာထင်းခွေတို့သူများကိုပြေးပြီးလှိုင်ကူကြီးရှိရောက်ကိုတွေ့ရတော့လာခဲ့ရတယ်။နေလေးကိုရောက်တဲ့ခါမှာတော့၎င်းတို့ရဲ့ခေမှာမောက်ဆိုးပြန်တူတဲ့လူတယောက်တွေ့တဲ့ခါမှာရတတ်ပြီးလှိုင်ကိုရှိရရကုန်မေးမြန်းတယ်။မုံမင်းရဲ့မိကြောင့်မောက်ဆိုးရဲ့မျက်နှာပြတ်သွားတယ်။ခင်ဗျားတို့လှိုင်ကိုရှိရကုန်သွားမလို့လားစေတနာနဲ့ပြောရရင်လှိုင်ကိုရှိရကုန်မသွားစေချင်ဘူး။အဲ့ဒီလှိုင်ကိုကြီးမှာအခုဒူးဆန်းတဲ့လူတွေရောက်နေကြတယ်သူတို့ရောက်တဲ့ချိန်ကစပြီးအဲ့ဒီကိုယ်ထဲမှာနှစ်ပေါင်းများစွာနေတဲ့လင်းတို့တွေတောင်မနေဝင်တော့ဘူးအခုလှန့်ကူကြီးတဲ့ကလင်းတို့တွေဟာမြို့လေးကိုရောက်ကုန်ပြီဒါအတော်ကြောက်စရာကောင်းတဲ့အချက်ပဲချုပ်ဟာမုံဆိုးတယောက်ပါအစွမ်းတက်သည့်ရှိပါတယ်လွန်ခဲ့တဲ့လကဒေါကောင်လိုက်ရင်လှန့်ကူကြီးဘက်ကိုရောက်သွားတယ်အဲ့ဒီခါမှာလှန့်ကူထဲမှာအင်မတန်ကြောက်မလာပါနဲ့မင်းကလေးတောင်ရောက်ထွက်လာတယ်ခင်ဗျားတို့စဉ်းစားကြည့်ဒီလိုတော့ကောင်းကောင်းလှန့်ကူကြီးတွေမှာမိန်းမတွေတွေဘယ်လိုလုပ်ပြီးရှိမှလဲဒီမိန်းမတွေဟာနာနာဘဝတွေဖြစ်နေမယ်ချို့တို့မို့ဆိုတွေလည်းအခုတလောလှန့်ကူကြီးရဲ့ပုံဝင်ချင်မှာမိန်းမလေးတွေတွေ့ရတယ်လှန့်ကူကြီးတွေမှာလင်းတို့နေမနေတာတော့ဒီမိန်းမတွေကြောင့်ပဲအခုခင်ဗျားတို့ဒီတိုင်းရှိသွားရင်လှန့်ကူကြီးတွေကိုရောက်သွားလိမ့်မယ်လှန့်ကူကြီးကိုချောင်းသွင်းပြီးတော်ကြပါဗျာအဲ့ဒီလိုအချံပေးတဲ့ခါမှာမုံမီတို့ကမုံဆိုးကိုနှုတ်ဆက်ပြီးခိတ်ဆက်ခဲ့တယ်ဒေါ်လန်တဲ့နေရာမှာမုံဆိုးများနားနေတဲ့တဲအိမ်များမှာလွန်စွာဟောင်းနှံနဲ့မုံဆိုးဝန်ဆောင်များတွေ့ရတယ်အဲ့ဒီခါမှာမုံမီကချို့တို့မုံဆိုးရဆောင်ရင်ခေါင်းမေတင်နေတော့ဆိုရင်ဘန်ကိုဝင်မိပါတယ်တန်တရားဖြစ်မယ်မတင်ဘူးလောလောဆယ်ချို့တို့ဝန်ဆောင်တွေကသိပြီတည်နေတယ်အဲ့ဒီခါမှာပေတီကသဘောတူပြီဒင်းငယ်လေးရဲ့နေရာမှာချိတ်ထားတဲ့ဟောင်းနှမ်းနေတဲ့အဝတ်စားများဝတ်ဆင်နေကန်ကောင်းထောင်းမစွာနဲ့ဒင်းငယ်နေရာမှာချိတ်ဆထားတဲ့ဒိုးလေးတစ်လက်ကိုလည်းထွေရတယ်ဒါကြောင့်ဒိုးလေးကိုယူဆောင်ပြီးခရီးကိုစခဲ့ကြတယ်အထက်ကျရှောင်းလန်းပြီးရဲ့ခါမှာတွတ်တွင်းစီးနေတဲ့စားချောင်းလေးကိုမြင်ရတယ်မိုးမီတို့ကစားချောင်းလေးထဲမှာကျေကိုခပ်ပြီးမျက်နှာတက်တဲ့ပြီးတဲ့ခါမှာဆိုင်ကောင်းရဲ့ထားမှာမျောပါလာတဲ့
ပန်းဝင်များတွေ့ရတယ်။စမ်းကြောင်းတက်မှာလူချိလိမ့်မယ်။ဒီမှာပန်းဝင်ကျိုးလေးတွေနဲ့အတူခေါင်းစည်းကျိုးလေးလည်းပါလာတယ်။ဒါဆိုရင်ပန်းကိုဝင်မယ်မှာတွေ့ရှိမှသေးတယ်။အဲ့ဒီလိုပြောတဲ့အခါမှာမိုးမြင့်နေပြီတကတတိကြီးသွားတာပြီ။စမ်းကြောင်းတက်ကိုတက်ခဲ့တယ်။၎င်းတို့ကအတမကြောင်အောင်တရွေရွေတက်လာပြီတဲ့အခါမှာစမ်းကြောင်းတဲ့နေရာရောက်တဲ့အခါမှာမိန်းကလေးများတယောက်နဲ့တယောက်နောက်ပြောင်ချီဆက်တန်းရေမောတာများကြားတယ်။၎င်းတို့ကကြောက်တုံးကြီးကိုအခါခွဲပြုတ်ပြီးဆန်းချောင်းထဲမှာမြင်ခွေးကိုချီတခါမှာဆန်းချောင်းထဲမှာမိန်းကလေးကရောက်ရေချိုးနေရတွေ့တယ်။၎င်းတို့ကတယောက်နဲ့တယောက်နောက်ပြောင်ပြီးပြုံချင်းစွာရေချိုးနေကြတယ်။မိုးမြင့်တို့ကပန်ကိုပွင့်မိန်းကလေးများရှိရာလက်ကိုချင်းနဲ့နီးကလာကြောင်တရားတယ်။ဒါကြောင့်ရှေ့ဆက်ပြီးတတိကြီးသွားတာပြီးခိန်ဆက်ခဲ့တယ်တနည်းအောင်ကိုရောက်တဲ့ခါမှာတော့တပိတပိရင်တော့မှနေအောင်နဲ့လက်ခနဲမြရတဲ့ခါမှာနှစ်အောင်စလုံးပုံခွေတယ်အဲ့ဒီခါမှာတပိအောင်မှဓာခိုင်လာတဲ့ဘန်ကိုဝဲမင်းကလေးနှစ်အောင်တွေ့ရတယ်၎င်းတို့ကတပိကိုချောင်းပြီးခိန်ဆက်ခဲ့ကြတယ်မိုးမြင့်နေပြီတကခြုံမြောက်တော့ပြီတနည်းအောင်ရောက်တဲ့ခါမှာတော့မြေခွေလက်ကြီးကိုမြင်တွေ့ရပြီအဲ့ဒီမြေခွေလက်ကြီးမှာလမ်းကြီးတဲ့ခါမှာလွန်လာချင်းမာတဲ့လှိုင်ကူကြီးတစ်လုံးကိုတွေ့မြင်ရတယ်။အဲ့ဒီခါမှာမိုးမီကပေသေးရဲ့ဘုံကိုပုတ်တယ်။လှိုင်ကူကြီးကိုရောက်ပြီးပြ။ကျို့တို့ဘန်းကိုပွင့်နေတဲ့အနည်းဆုံးနေရာကိုရောက်နေပြီ။ဒီနေရာမှာပဲဘုံကိုပြီးအချင်းတွေကိုစောင့်ကြည့်ကြမယ်။အဲ့ဒီခါမှာရေချိုးနေရာမှာပြန်လာတဲ့ဘန်းကိုပွင့်မိကလေးများက၎င်းတို့ရဲ့နေကဖြတ်သွားတယ်။မုံမီတို့ကကိုကိုရုပ်ပြီးချုံပုတ်တွင်းမှာပုံခွေနေကြတယ်။မုံမီတို့ကချုံပုတ်တွင်းမှာပုံခွေပြီးလှိုင်ကူတွင်းကိုချောင်းမြောင်ကြည့်တဲ့အခါမှာလှိုင်ကူရဲ့ဒီမှာဘန်းကိုဝင်းမိကလေးများရှိနေရတွေ့ရတယ်။မုံမီကဘန်းကိုဝင်းကိုင်ဝင်းမိန်းကလေးများကိုကြည့်ပြီးမိန်းကလေးတွေအားလုံးအချောလာတဲ့လူကြီးပဲအသက်ရွယ်ကလည်းငယ်ငယ်လေးတွေပဲရှိသေးတယ်။သူတို့အားလုံးကဘလူလူကစနေတဲ့ကြဆူသီးထားလည်းမသိဘူးအဲ့ဒီခါမှာပေတီကသူတို့အားလုံးကိုအုပ်ချုပ်တဲ့ဆန္နာတီဆိုတဲ့မိမကနတ်သမီးတယောက်လိုချောရဲလိုချဖို့တယ်သူဟာအလွန်စွမ်းရည်တည်းရှိတယ်မင်းကြီးကိုဆူသီးပြီးအင်္ဂလိပ်ဆိုရောက်ကိုတော်လန့်ဖို့စူးစားနေတဲ့မိမပဲအဲ့ဒီမိမဟာမြမပြီးမြောက်စွန်းနေတာမှနေတိုင်းနေလိုချဖို့တယ်သူဟာတိုင်းမိညာရုပ်ပြောင်းရုပ်လည်းပညာစေရတဲ့ပေရင်တဲ့အသက်ပေါင်းဆုံးကိုတက်မြောက်တဲ့ကွာသူဟာမြမလူမျိုးတယောက်မဟုတ်ဘူးလို့လဲကြားဘူးတယ်မိုးမီကစိတ်ဝင်စားသွားတယ်ဘာလို့တန်းကုန်းဝင်ဖွဲလို့ခေါ်တာလဲဗျအဲ့ဒီခါမှာပေတီကဘန်းကုန်းဝင်လို့ခေါ်တာကသူတို့ဖွဲကိုစဖွဲတော့ကချုံမလာပါနဲ့အပြုစင်မင်းမချော်လေကိုရောင်းနေစားပြီးဖွဲခေတာကွာအဲ့ဒီဆန္ဒတွေဆိုတဲ့မိမဟာအပြုတ်စင်မိကလေးတွေကိုအောက်ပြအောင်ရောက်လှုပ်ပြီးပြည်တစားဆိုရကောဒုက္ခမျိုးမျိုးပေးစီခဲ့တယ်ပြည်တစားဆိုရဟာမိကလေးတွေရဲ့မာယာပရိယမျိုးမျိုးနဲ့နှိမ့်ဆက်မှုကြောင့်အတော်လေးဘေးဒုက္ခကြုံတွေ့ခဲ့တယ်ကွာအဲ့ဒီလိုပြောတဲ့အခါမှာ၎င်းတို့ရှိရာချုပ်ဖို့ကိုဘန်ကုန်းဝယ်ဖွယ်မှာမိမတို့အိုးဒီချောက်လာတဲ့အခါမှာ၎င်းတို့နှစ်ယောက်စောင်းနေလုံပြီးသွားတယ်ဟာအတို့ကိုမြင်သွားပြီထင်နေဘေးဒီခါမှာချုံမိုးရှိရကိုရှောက်လာတယ်မုံမီကမင်းကလေးမူရောက်ချီပြီးလေသာတို့တို့နဲ့ဒီမှာကျို့တို့ချုံမုတ်ထဲမှာပုံနေရပြကျို့တို့ကိုမမြင်နိုင်ပါဘူးဒီမိမပါဘလို့ဒီနေရာကိုရှောက်လာတာလေအဲ့ဒီခါမှာမင်းကလေးကချုံမိုးရဲ့ရှေ့ကိုရောက်ရှိလာတယ်မုံမီနဲ့ဘေးဒီကမင်းကလေးမူရာကြောင့်ချုံမုတ်တဲ့ခါထွက်ပြေးရင်ချန်တယ်။ဒါပေမဲ့မင်းကလေးကချုံမုတ်တဲ့ကိုတုံဝင်ပြီးမိုးမီတို့အနီးမှာထိုင်နေ။အတိလိုထိုင်ပြီးမိုးမီနဲ့ပေတီကိုမြင်တဲ့ကမှအထိတ်တလန့်အော်ရတယ်။မိုးမီကအချိန်နဲ့မှန်မှန်သိတဲ့ခါမှာမင်းကလေးရဲ့လက်ထံကိုလက်ဝတ်ဆောင်နဲ့ခက်ဆက်ဆက်ခုတ်တဲ့ခါမှာမင်းကလေးမှမမြောက်သွားတယ်။ပေတီကမင်းကလေးကိုကိုချုံမုတ်တဲ့ကိုတွင်နေငါတို့ရှိတဲ့နေရာကိုတမ်းပြီးလျှောက်လာတာရုပ်ရည်တော့လန်သွားတယ်တကယ်တော့
จีเมลีกาชงบอกเทมาอะปออะปาตอมลูกว่าจุดโตบางกูไม่มาเที่ยวกูแต่ใครเคยพี่จุดโตชอบบุญนี่ลูกมาพี่ดาวบุญปีดีกาก้องใหญ่เนี่ยสายกูที่นี่กูที่จะใส่ดูกันหลายเคยได้สายกูว่าอยากได้ขามามองอีจ้าในเนี่ยมาเนี่ยเราปงกูได้อะไรลูกปงคนนี้สิบางกูไม่มาดูกามองอีเชียกูชาวลาเลยมองมีดูกาปงกูนี่เลยเจ้าตรงนี้บ้ามาไทยเนี่ยมองมีดูกาอะคนยี่กูแล้วลูกมาแค่ไหนเหม่งลินเนี่ยกูภาษาเบบีเจ้าต้องเอากูสวยจ้าเลยอะไรขามาเหม่งลินเนี่ยกามาเทมาเพย์แต่แค่แค่อะไรขามาเจ้าต้องเอากูเปลี่ยวจ้าพี่มองมีเนี่ยปีดีเอพูดไปเชิงกูแค่อะไรมองมีกาเหม่งลินเนี่ยไม่เหมาะต่อเลยขามาปีดีอยู่ชีเดย์จีเหม่งลินรีฮะลูกสาวนี่มาบูบยาตัวเราก็เจ้าโตตั้งยามาเพย์เมย์อะไรขามาปีดีกาก้องใหญ่เนี่ยเม่งลี่ส่วนเจ้ากาอัลโลโลตั้งยาบิดาบ้าตัวเราไม่เหมาเนี่ยกาจะที่ยาลายเองขณะกูมาจะยาชาจีนจังตุยมาเมาบ้าบุมอมีดูกาเม่งลี่เนี่ยกูแต่ใครไปเข้ามาสั่งกูถึงไปกูเชิงก็หลักเลยอะไรเข้ามาสั่งกูยังถึงไปมาเจ้าเนี่ยมีก้อนละจีชีเลยนักของนู้กามีก้อนละชีอากูตัวเอชช่วยเข้ามาอาเทม่ามีอะไรไม่กันเจ้าอันอ่อเลยสั่งกูเลยมาตลอดคู่เดบีไอ้ตลอดพม่าไม่มาเที่ยวเลี้ยงนี่เลยไอ้ไม่มากะบางกูไม่ขายของซ่องสนาเทวิสุเรไม่มาเพลย์ไม่ตาพิงเจ้ากูยังตันยามาลูดูกูโจนี่ตัวน่าท้าเลยปีติกาไอ้ลูกกูมีเนกามาอันอ่อตัวเลยเอ้เจ้าอุเลยอู้เอามาว่าละโอเล่เอามาโก้บางก็เวงไงก้าพายเจ้าท่าเปียมีมูมีก้าไอ้ลูกจีบีเมียมาองจงนี่นี่ว่าโอ้ที่ลูกก้าขมยาอุเล่อู้เอามาสุราเตจ้าลูลาเจ้าเทนอขมยาเพย์สีธรรมรจีอู้ลบะพิมเทนี่ป้าเจ้าเพย์อู้ลบะฮอลาที่ลูกจีก้าเจ้าอุเล่มาฮูลาไอ้ลูกข้ามามูมีก้าบางกูเวงไก่กาขมยาลูกเปลือกตะลุไอ้จีจีไม่สวยเองหรือว่ามาจีช่วยเลี้ยงพันสีราขมยาเอาไปมาเอาไปขมยาอยู่อุลีพี่ไม่สุราตีไหนเนี่ยจงเทนอบางกูเวงในปัญหาอู้ล้อบ่าวไปเพลย์ไหมขมยาลูกตาพาเชมิกูไปกูอภิมาตีทีช้าๆมาตีไหนมูลาเอาไปจงไปเนี่ยจงอุลีกูเคยจ้าไหนเนี่ยอาจารย์ที่จะชี้เองเอร่าก็ตุลุนี่เอาเย่สามีมองสามีโอ้ก็มองหาอเมียนะเจ้าพี่เด้อสามีบุญชี้เองเจ้าพี่ก็รอโอ้ก็มองเด้ออเมียนะสามีบุญดูเองอภิกาตัดแต่เย่ไปใจเองตาสูงดีลูกจีฮะแต่มาเราจีอุลาบะหอมหอมขมยาตัดที่ชาชาจีบะพี่ที่ก็ตัดที่ชาชาจีเองฮ่าเอาดีตาโชคไปตามาโรจิอุลาบาไปบางกูเพิ่งมีลีริกาอดอสุวาลาโชคไปโลซีเซียจิโกตองเปียมิสวนีบีมูมีกาตะเพียงอุชาเลยตุลูกองนองเยอัตเตอันเอโกโซยีบีขมยาเอพีโกอาดมาพันบีซีกุไกนาเพียมีมูมีกาอธิลูกเปียวบีลังกูว่าโกเมลงซาจีเดคามาตะลุงหยองน้องไอ้เฉยมาชุยกลั้นเนติดาเดจะเมนดูดาโยเลโกตุยอาเดมอมีกาไซลุชาตวาเดฮาโฮมาจงเมซวยจีลูกาตาตองเอาเฮจะเมนดูดาโยเลเบดีโยเลโกจงตะบ่งเนมาเมบูเดบังโกวิกาตองเยตะลุงหยองน้องเดกาชุยกลั้นโฮมาติติชายาจีบาจะเมนดูดาโยเลโกตุยอาเบเฮเจ้าเพโกชงนองทาในเนียมาเลยมีโอจีตอบาลามีโอจีกูออกกามีริทุราเลยมีโอจีเรมาเซมิเซอุเรชิเมเทเนยอะริคามาบังโกเวเพมาเมมลาตูกาตะลุนยองลองทามาเลยองเนเทสานาเทวิตะเคมานีตอยอบิจิเรอะริเมมากาบังโกเวไคเย
ဒုတိယခေါင်းဆောင်ကန္နမဆိုတဲ့မိန်းမဖြစ်မိတဲ့နေ။အဲ့ဒီမိန်းမကဆရာဒေဝီကိုဂိယုနာတဆာနဲ့တွေးတော့မြဇန်းနဲ့စစ်စစ်တယ်။အဲ့ဒီခါမှာဘန်ကောဝဲဖွဲ့ဝင်မိန်းကလေးတောင်ကချွေရောင်တက်တာတလုံးကိုယူဆောင်လာပြီ။တွေးစမ်းနေတဲ့မိန်းကလေးအနီမှာရထန်နေ။အဲ့ဒီမိန်းမကချွေရောင်တက်တာထဲမှာချွေအများကိုထုတ်ပြီ။ဆန္ဒဒေဝီရဲ့ခန္ဓာကိုယ်ကိုအသားရထိုးဆိုင်တယ်။ပြီးတဲ့ခါမှာဂျိုးနဲ့ချီတော်နေခရရတဲ့တမားတော်ချီအိုလောဘအနီကိုရှောက်လာတယ်။ဒီမှာအိုလောဘရှင်ဟာတမားတော်တယောက်ဖြစ်ပြီးတော့ဒီလောက်တောင်အချင်းသာတရားခေါင်းပါလာကြည်လား။တမားတော်တကယ်မှာအင်မတန်စိတ်တော်ထားမြင့်မြတ်တဲ့မိန်းမတယောက်ပါ။သူဟာလူတွေအားလုံးရဲ့တကောခေတင်ဖို့ကြိုးစားခဲ့တယ်။တိုင်းသားတွေကနေဆက်သမားတွေရဲ့ရန်ကကာဝယ်ခဲ့တယ်။ဇင်းရဲလူတွေကိုကူညီပေးခဲ့တယ်။တကယ်မစီမကိုကျိုးစောအနေနာခံလို့စိတ်အပြည့်ရှိတယ်။ဘန်ကောဝင်ဖွဲ့ကိုဖွဲ့ပြီးအင်္ဂလိပ်ဆိုရာကိုဒေါ်လာခဲ့ကြတယ်။တကယ်မရဲ့စီမံကြောင်းအင်္ဂလိပ်ဆိုရာဟာဘေးဒုက္ခမျိုးမျိုးကြုံတွေ့ခဲ့ရတယ်။ဒီလိုလူမျိုးအပေါ်မှာရှင်ဟာစေတမားတို့တယောက်ဖြစ်ပြီးရန်ကြိုးဖွဲ့ရလားရှင်ရဲ့တို့ဒီတော့တမီးလေးကိုကျမတို့ဘွယ်ကဘန်ကောဝဲဖွယ်ဝင်ဖို့ဇီယုံသွင်းနေကြတာမှန်နေဒါပေမဲ့ရှင်တမီးလေးဟာဒိုင်းမီအတွက်အလုံးလုတ်ခဲ့တာပါနေချဲလူတော်ကြီးတွေကိုဒေါ်လန်ရင်ကြောက်ဆုံးခဲ့တာပဲရှင်ကုန်မယူဘူးလားအဲ့ဒီအတွက်ကျမတို့တကယ်မှာကိုရန်ညုံမဖွယ်ပါနဲ့ရှင်တကယ်မှာအတွက်လိုအပ်တဲ့စန္ဒကူနီစစ်စစ်ကိုပိုင်ဆိုင်တဲ့လူဟာကဘာပေါ်မှာရှင်တယောက်တည်းရှိတော်တယ်တကယ်မယောဂကုသဖို့အတွက်ဆန္ဒကူနေစေကောတာရားမယ်ဆိုရင်ရှင်ကိုဆက်သက်စားမကုန်နဲ့စည်းစိမ်တွေပေးမှာပါအဲ့ဒီခါမှာတမားတော်ကြီးဦးလောပါကခေါင်းရံနေဒီမှာမင်းကလေးချုပ်ဟာဈေးတမားတော်တယောက်ပါမင်းတို့ဘွယ်ကိုချုပ်ရဲ့တူဦးသေးသောတမလေးနဲ့ပတ်သက်ပြီးရံညိုးပွဲခဲ့တာမှန်နေဒါပေမဲ့ကျုပ်ရဲ့စိတ်ကဒီလောက်ထိမယုံညံပါဘူးမင်းတို့ကောင်ဆောင်ဆန္ဒတွေကိုလည်းသူ့ခံစားနေရတဲ့ဝိသားကတတပြောက်ကင်းစီလို့တဲ့စေတနာရှိပါတယ်ဒါပေမဲ့ကဘာပေါ်မှာရားပါဆုံးဖြစ်တဲ့ဆန္ဒကိုနှစ်ဟာကျုပ်စီမှာမရှိတော့ဘူးအဲ့ဒီစိတ်မြဟာသူ့တပါခိုးယူခြင်းကိုခံရတယ်အဲ့ဒီအတွက်ကျုပ်နှစ်မျိုးသားသာဖြစ်မိတယ်ကျုပ်စီမှာခင်ဗျားတို့ဆန္ဒတွေတကယ်မှာကိုဘေးစီဟာဆန္ဒကိုအနေမရှိတော့ဘူးအဲ့ဒီခါမှာကန္နမကခေါင်းခါတယ်ရှင့်ရဲ့ရန်ညိုရသာဟာအတော်ကြီးပါလားဦးလိုပါရှင့်မှာတမားတော်တယောက်ရဲ့စိတ်ဓာတ်မရှိဘူးတကယ်မဟာဒီတရားတွေအလက်ခါရခဲ့တာမဟုတ်ဘူးနေဆက်တည်တာမှရှိတဲ့စိတ်ရနာပါတဲ့ကလေးတယောက်ကိုအင်မတန်စိတ်ဖြစ်နေပင်ကိုတကောင်ကခိုက်တယ်တကယ်မဟာကလေးနဲ့အတွက်ကေယူနာတဲ့ခါမှာအဲ့ဒီတန်ရကိုလွဲပြောင်းမှုယူခဲ့တယ်။တကယ်မဟာသူတပါအတွက်ဆွလို့နေတာခံခဲ့လို့ဒီတန်ရရခဲ့တယ်။ဒါကြောင့်ရှင့်ရဲ့ရန်ညိုးရစာလေးမေးပြပြီးတကယ်မရဲ့အတက်ကိုခေတယ်မ။ကျမအလုံးညွတ်တောင်းပန်ပါတယ်။တကယ်မသာအသက်ရှင်ခွင့်ရမယ်ဆိုရင်ကျမတို့ဘွယ်ကရှင့်အတွက်ဘာမဆိုဖြစ်အောင်လုပ်ပေးပါမယ်။အဲ့ဒီခါမှာစေးစရာချေဦးလိုပါကကောင်းရံနေခတ်တာပဲမင်းကလေးရဲ့မင်းတို့ကချုပ်ပြောတဲ့စကားကိုလက်မခံကြပဲချုပ်ကစိတ်တဘောတာတိတ်တိတ်နဲ့တမားတော်တရားမဟုတ်ဘူးချုပ်ရဲ့ရှေ့မှာယောဂဝေဒနာကိုအပြင်းနဲ့ခံစားနေရတဲ့လူနာအောင်မြင်ချုပ်ဈေးမကူပဲမနေနိုင်ဘူးချုပ်ရဲ့သမီးလေးအတွက်ရံညိုးပွက်ချင်းဖွင့်ပေးဒါပေမဲ့ချုပ်ဟာတမားတော်တရားရဲ့စိတ်ဓာတ်ပြောင်းမသွားဘူးချုပ်မှာဆန္ဒကုနဲ့တကယ်မရှိလို့ပါ။ကျုပ်စကားကိုယုံပါ။အဲ့ဒီလိုပြောတဲ့ခါမှာဘန်ကောဝဲဖွဲ့ရဲ့ဒုတိယခေါင်းဆောင်မင်းကြီးရဲ့မျက်နှာတင်မာသွားတယ်။ရှင်ဟာလူရောမှာကြီး။ရှင်မှာလူစိတ်မရှိဘူး။လမ်းမဲကျော်ဈေးသမားတို့ရဲ့တယောက်လုံးနေပြီ။ဒီလောက်တောင်ရန်ညိုရန်ဆထားရလား။ပြီးတဲ့ခါမှာသူမရဲ့ခါမှာတချေကိုထုတ်ပြီးဦးလိုပါရဲ့လေကောင်းမှာတင်နေ။ဒီမှာကျမရဲ့တကယ်မအသက်တရားရင်ရှင့်ကိုလေလုံးပြမှာမထားဘူး
ကျမရှင်းကိုအသေးတက်ပြမယ်အဲ့ဒီခါမှာဥလိုပါကခေါင်းရန်နေမင်းတို့ဟာကျုပ်စကားတွေကိုမယုံတာပဲကျုပ်တယ်မှာမကြောက်ပါဘူးမင်းတို့လှုပ်ချင်တာလှုပ်ပါဈေးသမားတို့တယောက်ဟာအမှန်တရားဘက်ကနေအသက်ဒီခံထားတာမင်းတို့မြင်တော့မင်းတို့မြင်ထွက်ရလိမ့်မယ်အဲ့ဒီခါမှာမင်းကလေးတယောက်ကစိုးကများပါတဲ့ကြောက်ဘက်ကိုယူဆောင်လာတယ်အမရင်ရွှေပြည်တရားဟောနေတာကြားပါတယ်ဒီလူကြီးကိုကြောက်ဘက်သာကြွေရင်သူ့စီမှာဝတ်ထားတဲ့စနကူတွေထွက်လာမှာပါဈေးစရာကြီးကိုကြောက်ဘက်နဲ့ရရင်ရွှေတယ်အဲ့ဒီခါမှာ၎င်းတို့ရဲ့လူရဲ့ကိုတစ်ချိန်လုံးချောင်းမောင်းကြီးနေပြီတီကမနေနိုင်တော့ပဲခြာရဟာနေထားတယ်ဟဲ့ကောင်မတွေကျုပ်ဖေကိုမထင်နဲ့နောက်ဆုံးလိုက်စမ်းမိုးမေကလည်းပေသေးရဲ့နောက်ကလိုက်ပါလာတယ်အဲ့ဒီခါမှာအိုလိုပါကပေသေးကိုကြည့်တယ်ဟဲ့ဒါတားလိုက်လာတယ်အဲ့ဒီခါမှာဘန်ကုန်းဝိတ်ကိုင်ဝင်မိန်ကလေးများကမိုးမေနေပေသေးကိုကြည့်တယ်အော်ရှင်တို့ကသူ့ရဲ့ကောင်းလေကိုလူရောမှာဈေးသမားတို့ကြီးကိုခတဲ့ဖို့လိုက်လာခဲ့တာပေါ့ဒီမှာကျမတို့ဟာဒုစရိုက်သမားတွေမဟုတ်ဘူးဒါပေမဲ့တခင်မအတွက်လိုအပ်လို့လူတက်ရမယ်ဆိုရင်တက်ဖို့ဝင်မလဲဘူးရှင်ဖေဈေးသမားတို့ကြီးကသမားတို့စိတ်မရှိဘူးစိတ်တယုံညာနေအဲ့ဒီခါမှာပေတီကဘန်ကုန်းဝိမေကလေးတွေကိုဒေါသတကြီးချီတယ်မင်းတို့ဟာတည်ယူတာလုံနေငါးပင်စီမှာစနကုန်းနဲ့မရှိတာတကယ်အမှန်ကွာမင်းတို့ဟာစာရာဒေဝီကိုတည့်ရလုံကိုယ်ပဲပြီအမှန်တရားကိုမမြင်နိုင်ဘူးဖြစ်နေတယ်ငါးပေကိုလှုပ်ပေးပါအဲ့ဒီခါမှာစာရာဒေဝီရဲ့လက်တော်မင်းလေးကလုံးဝမလွန်နိုင်ဘူးရှင်းမင်းစီကစနကုန်းနဲ့မရမရှင်းရှင်းတို့အားလုံးဒီလိုက်ကိုယ်တွေကအသက်ရှင်လျက်ပြန်ထွက်သွားမယ်မထင်နဲ့ကျမတို့တကယ်မှအထွက်ပါမစလုံးဝင်နေအဲ့ဒီခါမှာပေတီကလက်သေးကိုဆုပ်တယ်ဒီမှာငါတို့ကလည်းငါတို့အဖေအတွက်ဘာကိစ္စကိုမဆိုစွန့်စားဖို့အသင်ပဲအဲ့ဒီခါမှာဘန်ကုန်းဝင်ဖွဲ့မိန်ကလေးမျိုးကပေတီကိုဝင်ရောက်တိုက်ခိုက်တယ်အဲ့ဒီချိန်ကစပြီးမိုးမင်းနေပေတီတို့ကဘန်ကုန်းဝင်ဖွဲ့ဝင်မိန်ကလေးများနဲ့တိုက်ခိုက်တယ်ဘန်ကုန်းဝင်ကိုင်ဝင်မိန်ကလေးများကကုခံမြညာကြွညက်တော်လဲမိုးမင်းနဲ့ပေတီရဲ့ပြညာနဲ့မရှင်နိုင်တဲ့ခါမှာတဖြည်းဖြည်းအထီးကိုင်များလာတယ်မုံမီတို့ကမိန်ကလေးများကိုအသက်အနေမထီးခိုင်အောင်တတိတာတိုက်ခိုက်တယ်နောက်ဆုံးမှာတော့ဘန်ကုတ်ဝင်ကိုင်ရဲ့ဒုတိယခေါင်းဆောင်မိန်မကတရှိနှလုံးကိုခိုင်ပြီးဝင်ရောက်လာတယ်ကန္နမနဲ့မုံမီကထိတ်တရင်ဆိုင်ပြီးသူမရဲ့ကုခံမြညာအလွန်ကောင်းမွန်ကြောင့်တွေ့ရတယ်အဲ့ဒီချိန်မှာပေတီကဘန်ကုတ်ဝင်ကိုင်ကအစင်မြင်တဲ့မိန်ကလေးတစ်ယောက်နဲ့အပြင်းအထန်တိုက်ခိုက်တယ်။ကျန်တဲ့မိန်ကလေးများမှာခြေခိုက်တဲ့ရရတဲ့ခါမှာတိုက်ပွဲတွေကနေဆုတ်ခွာကုန်ကြတယ်။ပေသေးတိုက်ခိုက်နေတဲ့မိန်ကလေးကဇိုးကံများပါတဲ့ကြာပုတ်ကိုကစားပြီးသူမရဲ့ကြာပုတ်ကစားဟန်ကကြောင်းမွေဖွဲ့ကောင်းတယ်။သူမကန်ဆွဲတဲ့ကြာပုတ်ကဇိုးကံနဲ့ချင်ပြီးရင်ခန္ဓာကိုယ်တစ်ခုလုံးဆုတ်ပြတ်သွားနိုင်တယ်။ကန္နမရဲ့တရှိနှလက်မှာလည်းကြောင်းမွေဖွဲ့ကောင်းတယ်။မိုးမီကသူမတို့ကတတိကြီးသာထားပြီးခုခွန်တဲ့ခါမှာ၎င်းတို့ရဲ့တိုက်ခိုက်မှုတန်းကြောင့်လှိုင်းကုန်တစ်ခုလုံးချီးခိုက်နာကျင်တန်းပြိုလဲတံများဆူညာပတ်သွားတယ်။အဲ့ဒီခါမှာတတိမင်းနေတဲ့ဆန္ဒတေဝီတကယ်မှကတတိပြန်လာပြီးတိုက်ခိုက်နေသူများကိုချေပြီးလက်ကိုခါပြတယ်။အားလုံးရလိုက်စမ်းငါ့အထွက်ပါကြောင့်ဒီလောက်သွေးကြောင်စည်းရဲ့တံဖွဲ့တွေဖြစ်ချင်ရတာလေ။လူတယောက်တွေဖို့ရှင်ဖို့အတွက်မွေးကလေးကကကြမာကပါလာပြီသားငါအတွက်ကြောင့်မင်းတို့တိုက်ခိုက်လို့ငါအသက်ရှင်ဝင်ရမယ်ဆိုရင်လေမင်းတို့ကြောင့်မဟုတ်ဘူးကကြမာကအလိုလိုပါလာပြီသားပဲဒါကြောင့်သွေးချောင်းစိတိုက်ဖွဲ့တွေကိုရလိုက်ဆံပါအဲ့ဒီလိုအမိန်ပေးတဲ့ခါမှာမင်းကလေးများကတိုက်ခိုက်ခြင်းကိုရတန်းနေပြီးတဲ့ခါမှာဂိုင်းကျိုးရဲ့လက်ထောက်ကကြမာကတခင်မဘက်ကိုလှည့်တယ်အိုးဘာပဲဖြစ်ဖြစ်တကယ်မှတော့ဆိုရင်ကျမတို့ဘာပဲလုပ်ရလို့ရလုံမင်းဈေးသမားတို့ကြီးဟာသမားတို့ကြီးဖြစ်ပြီးမြင်းမြတ်တဲ့စိတ်မရှိဘူးကျမတို့ဖွဲ့ကိုရသာထားပြီးဆန်တကုန်းနစ်ကိုထ
ထုတ်မပေးတာပဲဒါကြောင့်သူတို့စီကကျမမရရအောင်ကောင်းဝင်ပြပါအဲ့ဒီခါမှာစန္ဒာလူတကယ်မှာကောင်းရန်နေဒီလိုလို့ဖို့မင်းကခွင့်မပြုနိုင်ဘူးငါအတွက်နဲ့သူเจ้าစီတိုက်ခွဲတဲ့မတိုက်စမ်းပါနဲ့ငါအသက်ရှင်ပြီးကျန်တဲ့လူတွေအသက်တည်ကောင်းရင်ဘာတို့မှလဲလူတယောက်ရဲ့အသက်ချောင်တဲ့ကျန်တဲ့လူတွေအားလုံးရဲ့အသက်နဲ့လဲတော့မှာလားအဲ့ဒီခါမှာကန္နမကဒါဆိုရင်ကျမတို့ရဲ့တိုက်ခွဲကိုတကယ်မရမေရရလိုက်ပါတော့မယ်ဒါပေမဲ့ကျမမဒီလူကြီးတွေကိုအချက်ကင်ဖို့အချက်တခုရှိတယ်ဒီလူမျိုးအတုံးချလိုက်ရင်ဒီလူကြီးတွေမခံနိုင်ပါဘူးတကယ်မအတွက်လိုအပ်တဲ့စန္ဒကိုနှစ်ကိုထုတ်ပြန်ပါပါသူမရဲ့တပည့်တယောက်ကိုမျက်ရည်ပြတဲ့ခါမှာတပည့်ကလှန်ကိုယ်တည်းဝင်သွားတယ်ခဏကြာမှအဲ့ဒီမိမကကလေးငယ်တယောက်ကိုလက်ဆွဲပြီးထလာတယ်ကလေးငယ်ရဲ့လက်ကိုဓမြောင်နဲ့ထောက်တယ်အဲ့ဒီကလေးငယ်ကိုမြင်တဲ့ခါမှာဈေးစရာကြီးဦးလိုပါကမျက်နှာကွက်ခနဲ့ပြသွားတယ်မာမီလေးအော်မပါလားမင်းတို့ရက်ဆက်လာကြလားအပြင်းမဲ့တဲ့ကလေးတယောက်ကိုတောင်းတစ်စကန်လောက်ပြီးလှိုင်ကူထဲမှာခေါ်ထားတယ်အဲ့ဒီခါမှာမိုးမင်းနေပြီးတည်လေကလေးငယ်ကိုချေပြီးခယူနာတတ်တယ်အဲ့ဒီကလေးငယ်ကဈေးသမားတော်ကြီးဦးလိုပါရဲ့မွေးစားထားတဲ့ကလေးငယ်လေးဖြစ်တယ်ဘန်ကုတ်ဝင်ဖွယ်ရဲ့ဒုတိယခေါင်းဆောင်ကကဲဦးလိုပါရှင်းစီမှာရှိတဲ့ဆက်နှစ်ခုနှစ်ကိုထုတ်ပေးမလားဟောဒီကလေးကိုအသိခံမလားအဲ့ဒီခါမှာဦးလိုပါကမင်းတို့အတော်ရောညံ့လာကြလားဒါပေမဲ့ဘန်ကုတ်ဝေခိုင်ဝင်မိန်းကလေးများဟာရှိမော်တယ်ကျမတို့ရောညံ့နေလို့ပဲဆိုဆိုတကယ်မှအသက်ရှင်ဖို့အတွက်လောရမှာပဲရှင်ဟာရန်ညိုရန်သာကြည့်တယ်ဒါကြောင့်ရှင်မီးလေးကိုဒုက္ခမရောက်စေချင်ရင်ဆန္ဒကိုအနည်းကိုထောက်ပေးပါအဲ့ဒီလိုပြောပြီးကလေးငယ်ကဒါနဲ့ထောက်ချင်မှလွတ်ပြီးတဲ့ခါမှာကလေးငယ်ကအော်ရပြီးဈေးစရာကြီးဦးလိုပါစီပြေတယ်။ပြီးတဲ့ခါမှာဦးလိုပါကိုဖတ်ထားတယ်။ဦးလိုပါကကြိုးတုတ်ခံထားရတဲ့လက်လက်ဖက်နဲ့ကလေးငယ်ကိုပြန်လဲပြီးပွေဖက်တယ်။မြေလေးမြေလေးအဖိုးထွန်နဲ့မြေလေးတစားကန်ဖြစ်ရရှာတယ်။အဲ့ဒီမြေကိုကြည့်ပြီးဘေတီကစိတ်မထိန်နိုင်တော့ဘဲအနီးမှာရှိတဲ့ကြောက်တော့မို့တပိကလေးငယ်ကိုရန်ဦးလိုပါရှိကောကြောမြပြီးခုံချတယ်ဘန်ကုတ်ဝေခိုင်မခေါင်းဆောင်ဖြစ်သူကန္နမဆိုတဲ့မိမကလှည့်မြန်စွာနဲ့ကြောက်တော့မို့မတပြန်ကျော်ပြပြီးကြားလာတဲ့ပေတီကဒါနလည်းနဲ့တိုက်ခိုက်တဲ့ခါမှာပေတီကရှေ့မတူတာပဲနောက်ကိုပြန်ဆိုရတယ်ပေတီကဒေါသတစီနဲ့ခမညာအတော်ရုံးမာတဲ့မိမပဲဒါလားနေချေတော်လာနေမိမခမရတို့ကညာနေညာနေတူပြားတယ်ရုံးမကောက်ချက်တယ်အပြင်းမဲ့တဲ့ကလေးတယောက်ကိုတစားကန်လှုပ်တယ်အင်မတန်တကူကောင်းဆန်တဲ့လူတွေပဲအဲ့ဒီခါမှာကန္နမကရှင်ဘလိုပဲထင်ထင်ကျမတို့ခရုမဆိုင်ဘူးကျမတို့တကယ်မှအတွက်ကျမတို့အားလုံးဘာပဲလို့လုပ်ရလုပ်ဝင်နေကျမတို့ဟာမိမလူစုကြီးတွေရဲ့လို့ရာဆိုရင်တွေ့ရင်တွင်သွားပါစေတကယ်မှအတွက်ကျမတို့လူစိုးဖြစ်ခံနိုင်ပါတယ်မောမင်းနေပေတီကခန္ဓာကိုယ်မှာဒဏ်ရာကိုယ်စီရတဲ့ခါမှာဘန်ကုတ်ဝေဖွဲမှာကိုလိုရောက်ပြီးတက်ခိုက်ပြီးထွက်ပြေးနိုင်တယ်အိုလိုပါနဲ့မြေလီမှာတစ်စက္ကန့်ဖြစ်နေတဲ့ခါမှာအခက်တွေ့တယ်ပြီးတဲ့ခါမှာဘန်ကုတ်ဝေခိုင်ရဲ့ကန္နမဆိုတဲ့မိမကအိုလိုပါအနေရောက်ပြီးကလေးငယ်ကိုချုပ်ခိုင်ပြီးဆွဲခေါ်သွားတယ်ကလေးငယ်ကတမားတော်ကြီးဦးလိုပါကိုဖတ်တာပြီအဖိုးနဲ့ပဲနေမယ်အဖိုးနဲ့ပဲနေမယ်ကျမကိုခေါ်မတော်ပါနဲ့အတော်ရဲ့တောင်းပန်ပါတယ်အဖိုးနဲ့ပဲနေပါစေအဲ့ဒီလိုအော်ဟေတောင်းပန်တဲ့ခါမှာကန္နမဆိုတဲ့မိမကကလေးငယ်ရဲ့အော်တန်ကြောင့်တွေ့ဝေသွားတော့လေအံ့ဩချိန်တယ်ကောက်ပါလေစကားမရှိနဲ့ဒီကိုပြန်လာစမ်းကလေးငယ်ကိုကျော်တိုင်ဆွဲခေါ်သွားတယ်။ကလေးငယ်ကဆွဲခေါ်သွားခြင်းခံရတဲ့ခါမှာကန္နမဘက်ကိုပွားသွားတယ်။ကလေးငယ်ကတနာပွင့်ရာငိုရပြီးတောင်းပန်တယ်။ကလေးငယ်ကစိမ်းမြောက်ကိုကျော်ဆွဲထားတဲ့မြေဦးကြီးကိုအသေးလက်နဲ့ဖတ်ပြီး
ကန်နမိုင်းလက်ခဂျုံကန်နေမြေအိုချီကိုအောက်ကမိတူလာတဲ့ခါမှာပူလောင်တော်လေကလေးငယ်ကသူ့မရဲ့ရှိသမျှအားရင်နဲ့မြေအိုကိုတင်းတင်းဆုပ်ခိုင်းနေကန်နမကကလေးငယ်ရဲ့အပြုတ်မှုကြည့်ပြီးစိတ်မထိန်နိုင်ပဲတောက်ကိုခေါက်တယ်ဒီကောင်မလေးအတော်ခေါင်းမာလာပဲလာဆန်းဒေါ်သာကြီးအော်တဲ့ခါမှာကလေးငယ်ကိုဆောင်းသွားတဲ့ခါမှာကလေးငယ်ကကန်နမရဲ့လက်တွေပါလာပြီးမြေကြီးပေါ်မှာလဲကျသွားတယ်အဲ့ဒီခါမှာတလုံးပေါ်မှာလဲနေတဲ့ဆန္ဒတွေကလဲအောင်နေရမှာထားရပြီးတလုံးညောင်းတိုင်းမှာရှိတဲ့ဝေးအောင်တစီတလက်ကိုဆွဲထုတ်တယ်ကနမညီရလိုက်ဆန်းငါစကားကိုမနာခံဘူးလားဘန်းကဝက်ကိုင်းမှာငါစကားကိုဘဒုပဲချောင်းဝင်လေအခုတော့ငါကယောဂဝေဒနာနဲ့အိရလေလဲနေပြီဆိုတော့ညီကငါစကားကိုပဲချောင်းဝင်ပြီပေါ့အဲ့ဒီလိုပြောတဲ့ခါမှာကနမကသူ့မရဲ့တရှင်နဲ့ချိန်ရထားတဲ့ဆန္ဒတွေကိုကြည့်ပြီးခေါင်းရံနေမဟုတ်ဘူးတကယ်မှမဟုတ်ဘူးကျမတကယ်မကိုစိုးရင်လိုပါတကယ်မအတွက်ကျမတို့အားလုံးအသိခံဖို့အတင်ပဲတကယ်မကိုကျမတို့ရှည်ရနဲ့ဘလို့မအသိမခံနိုင်ဘူးအဲ့ဒီခါမှာဆန္ဒတွေကဂန္ဓမာကိုကြည့်ပြီးခေါင်းရံနေမင်းတို့အားလုံးမာနေပြီတကယ်တော့သိချင်းချင်းချင်းဆိုတာလုံးယူလို့မရဘူးဒီကဘာလောကကြီးကိုငါရောက်လာပြီဆိုကြတဲ့ကသိချင်းရောချင်းချင်းရောငါမှရှိနေပြီပဲသိချင်းနဲ့ရှင်ချင်းကိုမင်းတို့လည်းလုံလို့မရဘူး။ငါလည်းလုံလို့မရဘူး။လူတစ်ယောက်ဟာဘယ်ချိန်မှရှင်မေးဘယ်ချိန်မှသိမေးဆိုတာကံကြမ္မာကစီမံထားပြီးသားပဲ။ဒါကြောင့်မင်းတို့အားလုံးငါအတွက်စူးစမ်းရောက်နေတာရလိုက်ပါ။ငါ့ရဲ့မိကိုမနာခံမှုဆိုရင်မင်းတို့ကိုငါကိုယ်တိုင်အပြစ်ပေးရလိမ့်မယ်။ဘန်းကဝင်ပိုင်ကအပြစ်တန်ပါလေဆိုတာမင်းတို့အားလုံးသိပြီးသားပဲ။အားစကားကိုနားမထောင်တဲ့လူဟာဒေတံပဲအဲ့ဒီလိုပြောတဲ့ခါမှာကန္နမကဆန္ဒတွေတကယ်မကောရည်ဝဲတဲ့မျက်လုံးနဲ့နေကြည့်ပြီးမျက်ရည်များစီးကြလာတယ်ကျမတို့တကယ်မကောအဆုံးရှုံးမခံနိုင်ဘူးတကယ်မမရှိရင်ကျမတို့ရဲ့ဘဝဟာအတိတ်ပဲမရှိတော့ဘူးအဲ့ဒီခါမှာဆန္ဒတွေကခေါင်းရံနေဘဝမှာရှောက်ဖို့လည်းမရှိဘူးရှောက်ချင်မှရှိတယ်လူဆိုတာလမ်းမရှိတဲ့လမ်းမှာရှောက်နေရတဲ့မရေရာမတိကြတဲ့တတဝါတွေပါဒါကမင်းတို့အားလုံးသိနာလေပါဘဝမှာလမ်းမရှိဘူးဒါကြောင့်ခွေးကောက်နေတဲ့လမ်းတွေကိုလမ်းတော့ကြည့်ဖို့မကြိုးစားပါနဲ့မင်းတို့ကြည့်ရင်မောတာပဲအဖတ်တယ်လေပဲကဲမင်းတို့အားလုံးငါစကားကိုနားထောင်ပြီးဈေးစရာချင်းနဲ့သူ့ရဲ့မိလေးကိုပြန်လုပ်ပြလိုက်ပါမင်းတို့ကြောင့်ထိခိုက်တယ်ရသွားတဲ့အဲ့ဒီနေရာကိုလေတောင်းပန်ပြီးဈေးကူတာပြပါငါတည်သွားခဲ့ရင်တောင်းဘန်းကဝင်ကိုင်ဟာအမဲစက်မထင်စင်းနဲ့မင်းတို့ရဲ့လူရဲ့ကြောင့်ဘန်းကဝင်ကိုင်အမဲစက်ထင်ခဲ့ရင်ငါတို့ရဲ့တေကကြာစင်းလိမ့်မယ်အဲ့ဒီခါမှာကန္နမကဘာမှမတန်နိုင်ပဲသူမလက်ထမရှိတဲ့ဓာတ်ကိုမြေပေါ်မှာပြစ်ချပြီးတင်းအင်းအင်းခြံကိုတယ်ခြံနဲ့မင်းကလေးများကလည်းစေတီကကြေခွဲစွာငိုကြတယ်။ဘန်ကောဝင်ကိုင်ဝင်မိန်းကလေးများကအိုလိုပါကိုချင်အောင်ထားတဲ့ဂျိုးမျိုးကိုဖြေဖြေတယ်။အဲဒီခါမှာတမားတော်ကြီးရဲ့မြေးမလေးကတမားတော်ကြီးကိုပြဖက်ပြီးဝမ်းနဲ့စွာငိုတယ်။တမားတော်ကြီးအိုလိုပါကဝေဒနာခံစားနေရတဲ့ဆန္ဒတွေကိုဂေယုနာတစွာကြည့်တယ်။ဆန္ဒတွေကစိတ်လုံရှားတဲ့ခါမှာသူမရဲ့နှာခမ်းမှာသွေးများအံ့ကျလာတယ်။သမားတို့ကြီးဦးလာပါကဆန္ဒတွေအတွက်ဂေယုနာတတဲ့မိမိတချာနဲ့စေတန်နဲ့ဆန္ဒတွေကိုကဲ့တင်ပေးခြင်းတော်လေလွန်စွာရှာပါတဲ့ဆန္ဒကုနစ်ကမိမိမှာမရှိတော့ပါအဲ့ဒီခါမှာဈေးဆရာကြီးဦးလာပါကဈေးရည်များကိုဆင်ထားတဲ့မြေဦးတွေကိုကြည့်ပြီးဆဲလုပ်ချတယ်ဒီမြေဦးတွေကဆယ်တွေဘာကြောင့်အယောင်ပြောင်းသွားတာလဲဘာဖြစ်တာလဲမသိဘူးထူဆန်လိုက်တာအဲ့ဒီလိုပြောပြီးမြေအိုးနီးကိုပြေးသွားတယ်။ပြီးတဲ့ခါမှာမြေအိုးထဲမှာရှိတဲ့ရောက်ချူချီနဲ့မြေအိုးထဲမှာရှိတဲ့ဈေးရည်များကိုမှုပြီးခတ်တယ်။ပြီးတဲ့ခါမှာဈေးရည်များကိုချိပြီးဆေးလုံချသွားတယ်။ဟာမြေအိုးထဲမှာဆန်တကိုးနှစ်တွေရောက်နေတယ်ဘယ်လိုရောက်လာလဲ။အဲ့ဒီခါမှာ
ဘန်ကောက်ဝင်ခိုင်ဝင်မင်းကလေးဘက်ကိုလဲတယ်။ဟောဒီမှာဒီစီးရင်နဲ့မင်းတို့တခင်မရဲ့အတက်ကိုခေလို့ရနေပြီကွာ။အဲ့ဒီခါမှာဂျန်တမာကမြေဦးနီကိုပြေးလာတယ်။ဘာရှင်းပါပြောတယ်။ဒီစီးရင်နဲ့ကျမတို့တခင်မတက်ကိုခေလို့ရနေပြီဟုတ်လား။ဈေးထဲမှာ12ကိုနဲ့မပါပဲဘလို့လောက်ပြီးတခင်မရဲ့အတက်ကိုခေလို့ရမှာလဲ။အဲ့ဒီခါမှာဦးလောပါကဟောဒီစီကိုကြည့်စမ်းစီရဲ့အယောင်ဟာအနေအောင်တန်နေပြီဒီစီရဲ့အနံကိုကြည့်စမ်းအဲ့ဒါဟာ12ခုအနံပဲကွာဒီစီထဲမှာ12ခုနဲ့ရှိနေပြီဟောဒီစီကိုတိုင်လိုက်ရင်မင်းတို့တကယ်မှခံစားနေရတဲ့ဝေဒနာပျောက်ကင်းသွားလိမ့်မယ်အဲ့ဒီခါမှာဘန်ကုတ်ဝင်ခိုင်မှမိကလေးများကမြေဦးနီကိုဝိုင်းအောင်လာတယ်ဟောဒီမြို့ထဲမှာဘလို့လို့ပြီးစနကုန်းနဲ့ရောင်းနေရလေကျမတို့တကယ်မရဝင်တာကောမကြည့်ရနိုင်လို့နှာခေါင်းနဲ့မဲ့တွေကစနကုန်းနဲ့တွေလာထည့်ပြရလားအဲ့ဒီခါမှာကဏမာကမြေအိုးထဲမှာရှိတဲ့ဆေးရီကိုချွေပကန်ထဲကိုထည့်ပြီးစန္နာတွေကိုတိုက်ရင်ပြင်နေအဲ့ဒီလိုပြင်ပြီးမြေအိုးထဲမှာအနေရောင်ပဒိစိလေးများကိုတွေ့ပြီးဆွဲထုတ်ပြီးဆေးရီကိုခဲ့တယ်အဲ့ဒီပဒိစိလေးကိုသူမခေါင်းကမှန်ပြီးတယ်အဲ့ဒီပလီစီလေးများကဈေးသမားတို့ကြီးရဲ့မြေးမလေးအောင်မရဲ့လက်ကောက်ဝတ်မှာဝတ်ဆင်ထားတဲ့ပတိလေးဖြစ်တယ်။ဦးလောပါကကန်သမားရဲ့လက်ထဲမှာရှိတဲ့ပတိလုံးလေးများကိုကြည့်ပြီး"ဟင်းဒီပတိလုံးလေးတွေဟာကျုံမြေးမလေးလက်ကပတိလုံးလေးတွေပဲ"အဲ့ဒီခါမှာတစုံတရာစဉ်းစားနေပြီးစိတ်လှုပ်ရှားနေတဲ့"ဟာကျုံသိပြီ"ခုနတုန်းကကျုံမြေးမလေးကိုကနမဆွဲကောက်သွားခဲ့တယ်မဟုတ်လားအဲ့တော့ကမိမလေးဟာမိအိုးကိုဖတ်ထားတယ်မိအိုးကိုဖတ်ထားရင်သူ့ရဲ့လက်မဝစင်ထားတဲ့ပဒိစိတ်တွေဟာမိအိုးတဲ့ကိုပြုတ်ကျသွားတာဖြစ်မယ်ဒါဆိုရင်မိမလေးရဲ့ပဒိကုန်းတွေထဲမှာတည်ထားတဲ့ပဒိလုံးလေးတွေက12ခုနေပတ်သွားနေတယ်နေအဲ့ဒီခါမှာမိမလေးကဝင်ရောက်ပြီးဒီလိုပါဖို့ဖို့တခါတော့ကသမီးရဲ့ပလီလကောက်လေးချိုးပြတ်သွားတယ်။အဲ့ဒီလိုချိုးပြတ်သွားတော့ပတိလေးကိုစပ်ဖို့ဖို့ဖို့ရဲ့ဆေးတူလောင်ခနဲ့ရောက်သွားတယ်။အဲ့ဒီမှာဆေးတူလောင်ခနဲ့ကပိုးချုံးနီလေးကိုရလို့ပတိကုံးလေးကိုချိုးပြန်ဆက်နိုင်ခဲ့တယ်။အဲ့ဒီလိုဆက်ရင်အလုံးမွေးကြိုက်နဲ့အနည်းအောင်ဆေးမြေတုံးလေးကိုမြင်လာနဲ့ကြိုက်လွန်လို့ဆေးမြေတုံးလေးကိုအပေါပေါပြီးပတိမှာတည်ထားခဲ့ပါတယ်။အဲ့ဒီချိန်ကစပါပြီ။သမီးရဲ့ပဒိလက်ကောက်လေးဟာအယံမွေးတာပဲ။သမီးဟာပဒိလေးရဲ့နံကိုခြိုက်လို့ပြေသွားမှဆိုလို့ထောက်မခွေပဲတိမ်တာခဲ့ပါတယ်။ဒီပဒိလေးကိုအခုမှပြန်ဆွဲရတာပဲ။အဲ့ဒီခါမှသမားတော်ကြီးကခေါင်းငိန်နေ။အော်ကျော်အလွန်ဖိုးတန်တဲ့စနကုနီလေးကိုတကိုးခိုးခံရတယ်ကနော်။တကယ်တော့တကိုးခိုးမခံရပဲ။ကျုံမီလေးလက်ထဲပဒိလက်ကောက်လေးတွေကိုရောက်နေရပြီ။ဒါကြောင့်ကျုပ်ရဲ့စေတလောင်ခန့်ဟာတခိုးတွေရဲ့ဖောက်ထွင်းတဲ့လေယာမတွေပဲ။စန္ဒကူဆေးနေလေဟာပျောက်ဆုံးသွားတာကိုအခုတော့စန္ဒာတွေအတွက်အလွန်လွယ်တဲ့စန္ဒကူဆေးနေရတဲ့အတွက်အလွန်ကန့်ကောက်နေ။စန္ဒာတွေဝေအသက်မတည်နိုင်တော့ဘူး။အဲ့ဒီချိန်မှာစန္ဒာတွေကကနမတိုက်တဲ့ဈေးရီများကိုတစုံတစုံတတ်တော်ပြီးရောဂါဝေဒနာတတ်တာလို့ရှိတယ်။စနာတွေတခင်မကလေအောင်နေရာမှာအာယူပြီးတာပဲစနကူဆေးရဆွမ်းဟာအလွန်ထိုးကြတာပဲကျမဆေးကိုတခွက်ပဲတော်ရသေးတယ်ယောဂဝင်လာတွေတော်တော်တက်တာသွားတယ်ဂျင်းထဲမှာအသက်ရှုမောဖြစ်နေရတွေတဖြည်းဖြည်းကျော်သွားတယ်အဲ့ဒီခါမှာအိုလိုပါကခေါင်းငိန်နေစနကူဟာအစိတ်တကတို့ရဲ့ဘယင်ပဲဒါကြောင့်မိန်ကလေးယောဂဝေဒနာသက်တာပြောက်ကင်တာပဲမုံမင်းနေပေတီကဆန္ဒတွေတခင်မရဲ့ထိုးဆန်းတဲ့ကံမကြောင့်အော်တယ်မုံမီကတပြင်းကိုကြားတယ်ဆန္ဒတွေတခင်မရဲ့ကုသိုလ်ကောင်းမှုတွေကြောင့်သူ့အတွက်လွယ်တဲ့ဆန္ဒကုစင်းတွေဟာသူ့စီကိုတက်တက်ဆန်ဆန်ရောက်ရှိလာတာပဲဟုတ်တယ်တခင်မအတွက်နှကောင်းနှမျက်တွေကဆန္ဒကုစင်းနှစ်ကိုခြောက်ဝေပေးလို့တောင်းပြောနိုင်တယ်တိုက်ဆိုင်တိုင်းပြဆန္ဒကုစင်းကကလေးမလေးအောင်မစီကို
ရောင်းနေရပဲအံ့ဩဖို့ကောင်းတယ်ဆန္ဒတွေရဲ့ရောဂါဝေဒနာပျောက်ဆုံးသွားပြီဆိုရင်ခမားချနေတဲ့ဂျမင်းသူစာရုပ်လေးကိုဘန်းကုန်းဝင်ကိုင်ကပြန်ပေးမှာပဲမိုးမြေကခေါင်းငိန်နေဟုတ်တယ်ကျုံးမိတ်ဆွေလူခွားစာရေးတောင်းစီကငားရင်သွားတဲ့ဂျမင်းသူစာရုပ်လေးကိုပြန်ရလိမ့်မယ်ဆန္ဒတွေဟာဂျမင်းသူစာရုပ်လေးဆွမ်းနဲ့စိတ်ကူးစရာမလိုတော့ဘူးကျုံးရဲ့ထောင်ဝင်တည်းရတော့ဘီဘီပေါ့အဲ့ဒီခါမှာပေသေးကဝင်ရောက်ပြီခမားချနေတဲ့ဂျမင်းသူစာရုပ်လေးပြန်ရလာတော့ဟုတ်ပါပြီခမားစီမှာတင်ထားတဲ့ပကံမင်းကိုင်နဲ့တန်လဲဆိုတော့ကိုခမားဘဒုစီမှာအနံမာလေအဲ့ဒီခါမှာမိုးမီကခေါင်းငိန်နေတွေ့ပါပြီဗျာပကံမင်းကန်ဆောင်နဲ့တန်လဲတော့ကိုတိုင်းတိုင်းနဲ့တဲ့လူဟာတခြားတော့မဟုတ်ဘူးဆန္ဒတွေဝေတခင်ပါပဲသူမဟာဒိုင်းမီနဲ့လူမျိုးချစ်တဲ့ကိုကျော်ဆောင်အနေနာခံနေနောက်ပြီးတော့သူ့လက်ထဲမှာရောက်နေတဲ့တန်လဲကိုလည်းထိုင်းထိုင်းနိုင်နဲ့အစွမ်းတက်တည်ရှိတယ်ဒါကြောင့်ဆန္ဒတွေဝေတခင်ပါကိုတန်လဲတော်အနံဖို့ဆုံးဖြတ်လိုက်ပါပြီအဲ့ဒီခါမှာပေသေးကခေါင်းငိန်နေခမားရဲ့အကျံသိကောင်းတာပဲမိုးမီကသူ့ဘွားရဲ့အထီးကတော်ဝင်နေရက်ပြီးဆုံးတဲ့ခါမှာစိတ်ထဲမှာလောလတ်ပေါ်ပါတယ်ဘလို့ပဲဖြစ်စေသူ့ရဲ့နာမှာဆန္ဒတွေပြောတဲ့ဘဝအတွက်ရှောင်းရည်လမ်းမရှိအဲ့ဒီစကားကပဲတင်ထန်နေခဲ့တယ်ရှောင်းရည်လမ်းမရှိတဲ့ဘဝအတွက်ဘလို့ဆက်လျှောက်ကြမှာလဲဘလို့ဝင်ဖြစ်စေသူတို့အားလုံးဘဝဆိုတဲ့လမ်းမှာဆက်လျှောက်ရနိုင်အောင်မှာအသေးချပဲအရာအလုံးပြီးဆုံးပြီအားလုံးအတွက်မင်းမြတ်သူတို့